Hello, မင်္ဂလာပါညမနေ့ကတော့နင်းတော့ပူးလုပ်ကြည့်တော့မှခြေလာတိကျနေလူကများအဲခြေလာလို့ပေါ့ဗျာကျွန်တော်တို့ကခြေလာဆိုရင်အခုကတော်တော်များများလဲခြေလာပြီးပေါ်လာပြီပေါ့နော်ခြေရင်တော့လည်းမဟုတ်တော့အခုဆိုတော့ခြေလာပြင်းစိတ်ယုံနေမှာရောကျွန်တော်တို့ဟိုမှာရောခြေလာစက်တွေကလည်းများလာပြီပေါ့နော်အဲ့တော့တော်တော်များများလေးခြေလာတိကျမှုရပါတယ်။အဲကျွန်တော်လည်းမနေ့ကတော့ပူးလေးလုပ်ကြည့်ရအဓိကတော့ဗောနော်ကျွန်တော်တို့အခု post တွေတင်တဲ့အခါကျရင်ကျွန်တော်တွေ့တာဗောနော်တွေ့ရတော့တော်တော်များများကဟိုပထမဆုံးဗောနော်ကျွန်တော်ဟို request လုပ်ချင်တာဗောနော်တော်တော်များများကပညာလေးလိုချင်ကြတယ်ဒါပေမဲ့လိုချင်ကြပေမဲ့ပညာတစ်ခုတင်တယ်ဆိုတော့ဘယ်လိုပဲပြောပြောကျွန်တော်တို့ကဒီအခြေခံဗောနော်ပညာတစ်ခုရဲ့အခြေခံဟိုလိုပါတယ်ကျွန်တော်တို့လေအတွက်ချက်လေးအခြေခံအတွက်ချက်လေးဖြစ်ပြီးပေါင်းလို့မြောက်စားလေးဖြစ်ပြီးပေါ့နော်ဒီပညာရဲ့လေးလာမယ်ဆိုရင်အဲ့ပညာနဲ့ပတ်သက်တဲ့ကျွန်တော်တို့ဒီအခြေခံအတွက်ချက်မှုလေးတွေအခေါ်လေးတွေပေါ့နော်ဒါလေးတွေကျွန်တော်တို့လိုပါတယ်ပထမဆုံးအနေနဲ့လေအဲ့တော့ဟိုခြေလာတွေနဲ့ပတ်သက်တာတော့ကျွန်တော်တို့ VR နဲ့ပတ်သက်တာတော့ပေါ့နော်ဟိုကျွန်တော်လည်းရမ်းကြမ်းကျင်တဲ့လူမဟုတ်ဘူးဒါပေမဲ့ဟိုဘယ်လိုပြောဆိုရင်ကျွန်တော်လောက်မကျွမ်းကျင်တဲ့လူတွေကိုဟို knowledge sharing အနေနဲ့ပေါ့နော်တက်နိုင်သမျှမျှပေးတယ်ဟိုဟိုကျွန်တော်လည်းကိုယ်တိုင်လည်းလုပ်ခဲ့ဦးတဲ့အတွေ့အကြုံလည်းရှိတယ်လက်ရှိလည်းလုပ်နေပါတော့ကျွန်တော်တို့အဓိကလုပ်တာကြတော့ဒီဒီဇိုင်းမိုင်းဆိုတာတစ်ခြေလာလေးဆိုရင်ကျွန်တော်တို့ကစက်ပြင်တာပေါ့နော်ပြင်တာများစက်ပြင်တယ်အဲ့ဒါပေါ့နော်ဟိုအရင်တော့ကလည်းကျွန်တော်တို့ပညာသင်ဖို့ကတော့လည်းဆရာကြီးစီမှာခြေလာတွေပဲပေါ့နော်လုပ်ခဲ့အဲ့တော့ capacity ကတော့တည်သေးပေါ့နော်အခုတော့ capacity အကြီးကြီးဖြစ်သွားပြီပေါ့နော်ကျွန်တော်တို့ကတော့တန်40 50 100ပေါ့ဒီလောက်ကလေးပေါ့နော်ဒီလောက်ဆိုလည်းတော်ကြီးနေပါပြီအခုလေအဲ့လိုမျိုးကအရွယ်စားပုံများပါတယ်ဟိုအကြီးကြီးတွေကတော့ကုမ္ပဏီတွေကလုပ်တာများပါတယ်ကျွန်တော်လုပ်ရတာလေးလေလူမျိုး process ခြေလာလေးတွေအဲကျလို့ခြေလာဆိုအဲကူ water ကူခြေလာတည်တည်လေးတွေပေါ့နော်အဲ့တော့ဟိုခြေလာတွေကလုပ်ပါတယ်အဓိကကျွန်တော်ကဒီမှာပထမဆုံးတိုက်တွန်းနေတာဆိုတော့ပြောလို့ပေါ့ကိုလေ့လာတဲ့ခါကျရင်ဒီခြေလာဆိုတာထက်အဲတချို့လေဟိုစပညာသင်္ကာစဆိုတော့တွေ့တဲ့တွေ့ကြုံလေးတစ်ခုပေါ့နော်ဟိုပညာတွေမြင်တတ်ချင်တယ်ပေါ့ကျွန်တော်တို့ကဟိုအဲ့ဒါမျိုးထက်ပေါ့နော်အဓိကကကိုကဒီအဲကွန်းနဲ့ပတ်သက်ပြီးအသက်မွေးတယ်ပေါ့အသက်မွေးတယ်ဆိုတော့ဘယ်ပညာကိုပိုတက်ချင်တာလဲပေါ့နော်အဲကျွန်တော်အခိုင်းတော့ကျွန်တော်ဒီဘက်သင်တန်းမှာဆိုတော့ဒီခြေလိုင်းနဲ့ပတ်သက်တာဆိုလို့ရှင်ခြေခံတွေပဲအဓိကသင်တာပေါ့နော်သင်တယ်ဆိုလို့ရှင်ဒီ PowerPoint presentation နဲ့ video နဲ့တရားလုပ်ပါတယ်အဲ့လိုလုပ်ရတာလည်းအချိန်ယူရတာတချို့ပေါ့နော်လူတွေ like လွှမ်းကြလွတ်လပ်လပ်ပို့ပြောလို့ကောင်းဟို share လုပ်တာအဲ့တော့ကျွန်တော်တို့ကဒီကိုကဘယ်ဟာဖြစ်ချင်တာလဲပေါ့ဆိုတော့ကျွန်တော်ကဒီအဲကုန်းလုပ်ငန်းနဲ့အသက်မွေးပြီးတော့ဘောအကောင်းဝင်နေချင်တာလားပေါ့နော်ဒါမှမဟုတ်ရင်ဒီဟာတွေကိုတက်ချင်တာလားပေါ့နော်ကျွန်တော်တို့ကကျွန်တော်ထင်ပါတယ်ဒီ level တစ်ခုမှာကျွန်တော်တို့ရဲ့နိုင်ငံရဲ့ဈေးကွက်အနေထားနဲ့ခြေလာတွေပြင်တတ်တဲ့လူအများကြီးမလိုပါဘူးကျွန်တော်တို့ကလေအဲလိုကဈေးကွက်အနေနဲ့လည်းကျင်းတယ်ပေါ့နော်ခြေလာတွေပါလေဆိုတာအဲ့တော့ဟိုကိုအနေနဲ့ဒီတော်တော်များများကျွန်တော်တို့အဲကုန်းအင်ဆိုလာတွေဆိုတာကဟိုဘာပြောပြောဟိုပို့ပြီးတော့ဒီပုံမှန်အိမ်သုံးအဲကွန်းတွေဈေးကွက်ကပို့ပြီးကျဲတယ်ပေါ့နော်အိမ်သုံးအဲကွန်းရေခဲတက်တာဝက်ရှော့ဆက်အဲကူလာပေါ့နော်အဲကူလာဝါတာကူလာဒီကပို့ပြီးတော့ကျဲတယ်ဈေးကွက်ပို့ကျဲတယ်ကျဲတဲ့ခါကျတော့ကျွန်တော်တို့ကအဲ့အပိုင်းလေးကိုလောက်တာကတော့ပိုကောင်းတယ်ဟိုအကြီးကြီးကတော့ဟိုအများကြီးလည်းမလိုတဲ့အတွက်သူဈေးကွက်နဲ့သူတော့ရှိပြရဒါပေမဲ့ဘုသူဒဖြစ်သိကျင်တာတော့ကောင်းတယ်ခြေလိုင်းနဲ့ပတ်သက်ပြီးတော့နော်ဒါပေမဲ့ကို့အတွက်ဘဝကကောင်းမွန်ရက်တည်ဖို့ပေါ့နော်ဟိုလေ့လာလဲဆိုရင်တော့ကျွန်တော်တိုက်တွန်းနေတာတော့ခြေလာလေးထက်ဒီအိမ်သုံးအဲကွန်းပေါ့နော်အမှားပေါ့ကျွန်တော်တို့ဒီ residential ပေါ့၄-၅ကောင်လောက်၁၀ကောင်လောက်ပေါ့နော်၁၀-၅ကောင်နဲ့၁၀ကောင်လေးအသိအကွာပေါ့လောက်ကန်ရတယ်လीအဲအဲ့ဒါလေးတွေရဲ့နောက်ရေခဲတက်တာအဝိတ်လျှော်ဆက်ကိုကျွန်းကျွန်းကျင်ကျင်ပြင်တတ်အောင်လေ့လာတာကကိုယ့်အတွက်ပိုကောင်းပါတယ်အဲ့ဒါလည်းပိုတိုက်တွန်းနေတယ်နော်အာဟိုကကျွန်တော်တို့ဒီလက်ရှိဟိုအဲကွန်းနဲ့ပတ်သက်ပြီးစပြီးတော့လုပ်ငန်းထောင်စဟိုကျွန်တော်တို့အတွက်ငဲတဲ့ညီတွေဟိုနောက်လို့ရှိရင်အဲခုမှစပြီးတော့ဒီအဲကွန်းလောက်ကတွေဝင်မဲ့ညီတွေပေါ့နော်လက်ရှိလုပ်ပြီးသားညီတွေဒီပေါ့နော်အဲ့တော့ဒီအိမ်သုံးအဲကွန်းနေဒီ single phase 3 phase ဟို9កောင်10កောင်လောက်အထိကျွမ်းကျင်ပြင်တတ်တယ်ရေခဲတက်တာကျွန်တော်တို့ဒီ inverter ရေခဲတက်တာဖြစ်ဖြစ်ရိုးတန်းဟိုရေခဲတက်တာပဲဖြစ်ဖြစ်ပေါ့နော်အဲရေခဲတက်တာလေးတွေကိုဟိုဘယ်လိုပဲလာလာအေးအောင်ပေါ့ဗျာခဲအောင်လုံနိုင်နေဆိုရင်ဟိုတော်တော်အဆင်ပြေနေပါပြီဟိုဝင်လဲဝရတယ်ပေါ့ဗျာပြောင်းဝင်ကောင်းဝင်လူတန်းစီအောင်နေနိုင်တဲ့အနေအထားရှိပါတယ်ဘာလို့လဲလက်ရှိလဲဈေးကွက်ထဲမှာအဲဒီလောက်အနေထားလေးနဲ့ပဲရက်တည်ပြီးတော့ဟိုကားစီးပြီးတော့ရံကုန်မြို့လုံနေရာမြို့မှာအိမ်လေးကောင်းဝင်တဲ့ဟိုတိုက်ကလေးနဲ့နေနိုင်တဲ့လူတွေအများကြီးပါကျွန်တော်တို့ဒီအဲကွန်းလောကမှာဟုတ်ပြီနော်အနည်းဆုံးတော့ကျွန်တော်တို့
အိမ်လုံးအဲကွန်ရေခဲတက်တာဝတ်လျှော်ချက်ကိုပိုင်ရင်ကိုဟိုအနည်းဆုံးတော့ခွေးဘလူးတစ်စီးနဲ့အိမ်လေးကောင်းဝင်တဲ့စားဝတ်နေပြည်လည်းနဲ့နေထိုင်နိုင်မှုကျွန်တော်မအခွင့်အရေးပိုရှိပါတယ်နော်အဲ့တော့ကျွန်တော်တို့ဒီပညာလေးလိုချင်တာတော့ကောင်းတယ်ဒါပေမဲ့ဒါတွေကကြတော့လူတိုင်းအတွက်တော့ကျွန်တော်တို့မလိုပါဘူးမနိုင်ငံခြားသွားပြီးလုပ်မဲ့လူတွေပဲဖြစ်ဖြစ်နိုင်ငံသွားမဲ့လူတွေတော့ပြင်ရတာနေပါတယ်သူကလေသူပြောတော့သူကဘယ်ပိုင်းပို့လို့အောင်လဲဆိုရင်ဒီဇိုင်းပိုင်းနေ project installation ပိုင်းနေပို့လို့ရတာများတယ်ပေါ့နော်ဒီအရည်ကနိုင်ငံခြားမှာကြတော့ service provider တွေကကုမ္ပဏီပေါ့မိကာတွေကိုယ်တိုင်ကိုယ်ကလုပ်တာဖြစ်တဲ့အတွက်အပြင်လူတွေသိပြင်တာနေပါတယ်ဟုတ်ပြီနော်အဲ့ဒီတော့ကြကျွန်တော်တိုက်တွန်းနေတာကဒီပညာလေးအများကြီးလေ့လာစရာမလိုဘူးအိမ်သုံးအဲကွန်းအဝတ်လျှော်ဆက်ရေဘူးရေအေးဆက်နော်အဲစသဖြင့်နော်ဒီ freezer လေးတွေ deep freezer လေးတွေဒါလေးကျွမ်းကျင်ပြင်တတ်တာကကိုယ့်အတွက်ပိုအရေးကြီးတယ်ပေါ့နော်ဒါတော့ဒီနေရာမှာကျွန်တော်တို့ဒီလုပ်ငန်းဝင်ဝင်စားကျွန်တော်တို့ညီတွေပေါ့နော်အဲ့ဒါကိုမှာကျင်တာပါဟိုဟိုပါပေါ့ဒါလေး message ပေးချင်တာပေါ့ဗျာမာဂျင်နာဆိုရဲ message ပေးချင်တာပေါ့နော်အဲ့တော့ခြေလာကတော့ဒီ engineer အကြောင်းသားတွေအကယ်ကိုစိတ်ဝင်စားလို့လုပ်ချင်နေဆိုလဲရပါတယ်အဲ့ကြတော့ကွာပညာဟိုဒီကဟိုပါပေါ့နော်အဲ့ကြောင့်မလိုဘဲနဲ့လေ့လာလဲအချိန်ကုန်တယ်ပေါ့နော်အဲ့တော့သိချင်နေဆိုတော့ကောင်းပါတယ်ဟိုလေ့လာလို့ရတယ်အဲ့ကြတော့ကျွန်တော်အကြံပေးချင်တာပထမဆုံးဒီအိမ်သုံးရေကွန်းနဲ့ရေခဲတက်တာနဲ့အဝတ်လျှော်ဆက်နဲ့အရေဝူရေးဆက်တွေနဲ့တည်တည်ချာချာပေါ့နော်ကျွမ်းကျွမ်းကျင်ကျင်ဖြစ်အောင်ဟိုသင်ပါသင်ပြီးတော့ market ကိုလည်းနားလည်အောင်ကြိုးစားပါအဲ့ဒါနဲ့ဘဝကိုအဆင်ပြေအောင်လုပ်ပြီးတော့ကိုကစာဝတ်နေရေးအတွက်ဟိုအဆင်ပြေတဲ့အနေအထားတစ်ခုရောက်မှပညာပိုတက်ချင်တယ်ဆိုလဲထပ်လေ့လာပါအဲ့လိုလို့ကျွန်တော်ပိုတိုက်တွန်းပါတယ်နော်အခုမှစပြီးလုပ်တဲ့လူပေါ့နော်ဒါပေမဲ့လက်ရှိကတော့အဲ့လိုအနေအထားရောက်နေတဲ့လူတွေဆိုတော့ဒါစိတ်ဝင်စားလာတယ်ဆိုရင်ဟိုကောင်းပါလေအဲ့ဒါတော့လေဒါမှအခုလက်ရှိမှာကိုကဒီများဆိုင်မှာဝင်လုပ်နေရသေးတယ်ဒီပညာအခုမှစတင်နေဆိုရင်တော့ဒီခြေလာတွေကိုတင်လာတယ်ဆိုတော့ကျွန်တော်ပြောလို့အိမ်သုံးအဲကွန်းဝတ်လျှော်ဆက်ဒီကဲတတာတွေကျွန်းကျွန်းချင်းချင်းပြင်တက်ဖို့တင်တာကပုံပြီးလက်တွေကြရတယ်ကို့အတွက်ပိုကောင်းတယ်ပေါ့ဒါကပထမဆုံးဒီဟာလေးဟိုမပြောခင်ကျွန်တော်ပြောတော့ဒီခြေလာနဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့ပြောစရာအကြောင်းတွေအများကြီးရှိတယ်အဓိကတော့ဒီကျွန်တော်ပြောတာကတော့မဂနစ်တယောက်ရဲ့အမြင်ပေါ့နော်မဂနစ်တယောက်အမြင်ကျွန်တော်လုပ်ဖို့တဲ့အတွေ့အကြုံလေးမျှဝေတာဖြစ်ပါတယ်ဟိုကျွန်တော်တို့တည်တည်ချာချာကျွန်းကျွန်းချင်းချင်းနဲ့ဤပညာကိုသိကျင်နေဆိုရင်ကျွန်တော်တို့ဆရာတွေရေးထားတာရှိပါတယ်အများကြီးပဲဒီမှာဆရာကောင်းထညွန့်တို့ဆရာကနလာလင်းတို့ဆရာအောင်မြတ်သူတို့เนาะရေးထားတဲ့စာအုပ်တွေလည်းရှိတယ်နိုင်ငံခြားစာအုပ်တွေလည်းရှိတယ်ဒီဟာလေးဖတ်ပြီးရင်နိုင်ငံခြားကဘီ YouTube တွေလည်းကြည့်လို့ရတယ်ဒါပေမဲ့အခုလဲအဲ့စာအုပ်တွေဝယ်ထားတဲ့လူတွေလည်းရှိမှာပါကျွန်တော်ဟိုညီလေးထဲမှာလည်းရှိတယ်ဒါပေမဲ့စာအုပ်တွေတော့ဝယ်ထားပြီးတော့ဒီစာအုပ်တွေဘယ်ကစာဖတ်မှန်းလဲမသိဘူးပေါ့เนาะမသိဘူးဆိုတော့ကိုကအဓိက fundamental လို့ခေါ်တဲ့ဒီအခြေခံမသိလို့မသိတဲ့အခါကျတော့ကိုကဒီစာအုပ်တွေဝယ်ထားပြီးစာအုပ်တွေဖတ်ကြည့်တယ်နှစ်မျက်နှာလောက်ဖတ်လိုက်ဖတ်ကြည့်လို့လည်းဘာမှမသိနားမလဲနောက်ချထားလိုက်နောက်မှဖတ်ဖြစ်ဘူးပေါ့เนาะကျွန်တော်ခဏခဏဒီကျွန်တော်ရေးနေတဲ့ post တွေပဲစာအုပ်ထုတ်ပါလားကျွန်တော်စာအုပ်မထုတ်ဘာလို့မထုတ်လဲဆိုရင်စာအုပ်ဝယ်ပြီးတော့မင်းများစာအုပ်မဖတ်ဘူးအဲဒါကြောင့် post တစ်ခုချင်းဆိုသူကပို့ဖတ်တယ်စာအုပ်ဝယ်ပြီးမှဝယ်ပြီးအိမ်ထဲကြောင်းထဲထိုးတာဒါကျွန်တော်တို့လည်းအဲ့လိုအချင်းရှိတယ်ပေါ့နော်အဲ့တော့စိတ်ဝင်စားတဲ့လူကပဲဖတ်တာအဲ့တော့ကျွန်တော်တို့ဒီအိမ်လုံးအဲကွန်းနေလေ့လာဖို့တိုက်တွန်းပါတယ်နောက်တစ်ခုကျတော့ဒီဟာတွေကိုလေ့လာမယ်ဆိုလို့ရှိရင်လည်းအခြေခံကြကြသိမှလည်းကျွန်တော်တို့ကဒါတွေစိတ်ဝင်စားလေ့လာချင်တာပါမဟုတ်ဘဲနဲ့ဆိုလို့ရှိရင်ဟိုတော်တော်ဟွာဖြစ်ပါနောက်တစ်ခုကျတော့ဒီခြေခံနဲ့ပတ်သက်ပြီးသိကျင်တယ်ဆိုလို့ရှင်လေကျွန်တော်တို့ဒီမှာအခုကျွန်တော်တို့ဒီ page ထဲမှာဆိုရင်ဒီညောင်ရွှေကကျွန်တော်တို့ဟိုကျွန်တော်အကိုကြီးလည်းဖြစ်တဲ့ကိုခေတ္တတို့ရေးတာတွေဂျန်နက်ဆရာတွေရေးတာတွေလည်းရှိတယ်ဂျန်နက်အဲကွန်းလုပ်ငန်းလုပ်နေတဲ့အတွေ့အကြုံရှိတယ်ကျွန်တော်တို့ရဲ့ညီကိုတွေရေးတာတွေလည်းရှိတယ်မျှဝေထားရှိပါတယ်ဒီမှာအဲကွန်းပညာပလဲကြမယ်တို့ဒီအဲကွန်းပညာမျှဝေရတော့အဲကွန်းနဲ့ဒီမန္တလေးကကွန်မန်သူလို့ဖွင့်ထားတယ်အဲကွန်းနဲ့ရေးခေတ္တတာအကြောင်းများပလဲကြမယ်တို့အဲ့ page တွေမှာအခြေခံနဲ့ပတ်သက်တာတွေတည်ချာချာရေးထားရှိပါတယ်အဲ့တော့ကျွန်တော်တို့က post တွေမှာအောက်မှာ comment တွေဝင်ရေးပြီးမေးတဲ့အခါကျလည်းမေးခွန်းတွေပေါ့နော်အလွယ်တကူကိုယ်စိတ်ထဲရှိရာတွေရှောက်မေးတာမျိုးမဟုတ်ခင်းနဲ့ page တွေကို Facebook ထဲမှာကိုလိုချင်တဲ့အချက်လည်းကိုဘလို့ရှားမယ်ဆိုတော့ကိုယ့်ရဲ့နီးစပ်ရာဘေးနဲ့ညီညီမတွေပေါ့နော်ကိုမသိလည်းမေးကိုတငယ်ချင်းတွေဖြစ်မေးပြီးတော့ရှားလို့ရပါတယ်ကျွန်တော်အဲကွန်းအကြောင်းကိုဟိုကျွန်တော်တို့ကိုခစ်တို့ဒီ page ထဲမှာရေးထားတာရေးခဲ့တတာအကြောင်းကုံတလောက်တောင်ရှိနေပါပြီနော်အကုံနီးပါးလောက်ကိုရေးထားတယ်တက်နိုင်ရင်ကျွန်တော်ရန်ပေးချင်တာကအဲ့ဒါလေးတွေကိုနှုတ်ထဲကိုကူကိုမလုပ်တယ်လေကွန်ပျူတာဆိုင်သွားနှုတ်ထဲကိုကူပြီးတော့ print ထုတ်ပုံလေးအစား print ထုတ်ပြီးတမျက်နာချင်းထုတ်ပြီးတော့ပြန်ဖတ်စီချင်ပါလေအဲ့ဒါလေးဘာလို့လဲဆိုတော့ internet ဆိုအမြဲတမ်းရနေရမျိုးမဟုတ်ဘူးပေါ့နော်အဲ့ဒါဆိုရင်သင်တန်းလည်းတက်စရာမလိုဘူးစိုင်းမနေရင်လည်းလေ့လာလို့ရတယ်အဲနောက်တစ်ခုကကြတော့လေ့လာပြီဆိုလို့ရှိရင်တစ်ခါနားမလည်နှစ်ခါလို့ပါအဲ့တော့ဘယ်ကစလေ့လာမလဲဆိုရင် air con ရဲ့ gas circulation ရေခဲတက်တာရဲ့ gas circulation လေ့လာပါပြီးရင် compressor အကြောင်း condenser အကြောင်း evaporator အကြောင်းကျွန်တော်တို့အကုန်ရေးထားပါတယ်အကုန်လုံးဆောင်မောင်းနေဆိုရင်ဒီရေခဲတက်တာဆိုရယ်လေးတွေအကြောင်းเนาะဝိုင်ယာရင်းဆိုရင်ကျွန်တော် single phase split type 3 phase အကုန်ရေးထားတာရှိတယ်အဲ့တော့ဒါမျိုးကြီးတွေကိုကျွန်တော်တို့ light လေးလာများလို့အဲ့လိုအခြေခံကြတဲ့ဟာမျိုးလေးတွေကိုတည်တည်ချာချာ light ရှာပြီးတော့
ကျွန်တော်တို့အဲ့မှာဟို print လေးတွေထုတ်ပြီးတော့ကျွန်တော်တို့ညီတွေပေါ့เนาะအခုမှလုံးစလုံးမဲ့ညီတွေဖတ်တာပိုကောင်းပါလေเนาะအဲ့တော့ဒီခြေလာတွေဘာတွေဆိုတာကတော့ကျွန်တော်တို့နိုင်ငံနဲ့စောစောပြောလို့ marketing နဲ့တကယ်စိတ်ဝင်စားမှလေ့လာပါဟုတ်ပြီเนาะကိုယ်ကိုယ်တိုင်လုပ်ငန်းလုပ်နေရင်းနဲ့စာဝတ်နေရေးလမ်းကြောင်းမဟုတ်ခိုင်ခိုင်မာမာရှိနေရယ်ဆိုရင်လေ့လာရင်ပိုကောင်းပါလေဘာလို့ခြေလာဈေးကွက်ကဟိုကျွန်တော်တို့တယောက်နဲ့တယောက်ဟိုလက်ချိုးရလို့ရတဲ့အနေထားပေါ့เนาะဟိုတိကျတယ်တယောက်နဲ့တယောက်အကုန်လုံးကအဲ့အတွက် marketing နဲ့အိမ်လုံးအဲကွန်ရေခဲတက်တာဝတ်လျှော်ဆက် market ကကျယ်တယ်အဲ့တော့အဲ့ဒီလုပ်ငန်းနဲ့လေအိမ်လုံးအဲကွန်ဝတ်လျှော်ဆက်ပြင်ပြီးတော့လေစောစောကျွန်တော်ပြောလို့ကျွန်တော်တို့မိတ်ဆွေတွေအများကြီးပဲဟိုကားစီနိုင်တယ်တိုက်ဆောင်နိုင်တယ်ကောအဲ့ဒါကြီးမဟုတ်တော့ဘူးကောကောင်းဝင်နဲ့ရက်တည်နိုင်တဲ့အနေထားရှိတယ်အဲ့တော့အများကြီးပညာကြီးလောဘကြီးလေ့လာတာမျိုးမဟုတ်ဖက်နဲ့ဒါကျွန်တော်တို့ကတော့ကြောင်းဆရာလုပ်နေတဲ့လူမျိုးဟိုစိတ်လဲစိတ်ဝင်စားလို့လေ့လာတာပေါ့နော်မလိုရင်အဲ့ဒါကြီးမလေ့လာဘဲနဲ့အဲဒီအိမ်လုံးအဲကွန်နဲ့ရေခဲတက်တာနဲ့ဝတ်လျှော်ဆက်နဲ့ပဲကျွမ်းကျင်အောင်အချိန်ကန်ကြကြတက်ဖို့ဒီ post တွေထဲမှာလည်း page တွေထဲမှာလည်းအကုန်ရှိပြီးသားဒီဒီချာချာလေးလောက်ပါဘာဖြစ်ဖြစ်က line mode တင်မေးလို့ရတာပဲဆိုတာမျိုးမလုပ်ဖက်နဲ့ကိုကိုတိုင်း like share လုံးဝမသိမှမေးတာမျိုးပေါ့နော်အဲ့ဒါမျိုးကျွန်တော်ပို့တိုက်တွန်းပါတယ်ဟုတ်ပြီနော်မနေ့ကဆိုလည်းကျွန်တော်ဟိုသနေ့ကွန်ပျူတာလေးတာလည်းဟိုမှာ pipeline ရှင်းတာလည်းတင်တယ်မနေ့ကလည်းဟိုမှာ water heater တင်တယ်အောက်ကမေးတဲ့အရှုကွန်မန့်မေးတဲ့လူဒီလေးတွေကနည်းနည်းလေးဘာမှမလေ့လာဘဲနဲ့မေးခွန်းတစ်ခုကိုအလွယ်တကူမေးတဲ့ပုံစံမျိုးရှိအဲ့ဒါလေးကြတော့ကိုမသိဘူးဆိုရင်ကိုတကယ်တပည့်ခံရကိုဆရာတွေရှိမှာပဲမေးလို့ရပါတယ်ဖုန်းဆက်ပြီးမေးပေါ့နော်ဆရာတွေမမေးကျင်လည်းမိတ်ဆွေတွေချင်းချင်းအရင်မေးစာလေးတွေလည်းဖတ်ပါမဖတ်ဘဲနဲ့ဒီတိုင်းမေးနေုံနဲ့တော့ဒီဆရာသိမှာမဟုတ်ပေါ့နော်အဲဒီမှာဆင်မကျွန်တော်အခု live ထဲမှာပါလာပြီးမှာကိုမှန်လက်သီးအဲနော်ကိုမှန်လက်သီးတော့ဒါကျွန်တော်အဲကြီးကိုတွေပေါ့နော်ကျွန်တော်စီနီယာတွေလူပြောလဲမမပါအောင်ဟုတ်တယ်မလားဘူးကိုုံးထွက်ဟုတ်ပြီနော်အဲ့တော့ဒါကျွန်တော်မျှတိတလောက်လို့ရှယ်ပါကျွန်တော်ရှယ်တဲ့ဟာကစောစောကျွန်တော်ပြောလို့ magnet တယောက်ရဲ့အမြင်ကျွန်တော်တွေ့ဦးတဲ့ကြုံဦးတဲ့ပုံမှာအခြေခံပြီးခြေလာတွေရဲ့သဘောသဘာဝလေးကိုဟိုခြေလာတွေမြင်တာနဲ့မစိမ့်အောင်မိတ်ဆက်ပြီးတော့ကျွန်တော် knowledge sharing လုပ်တဲ့သဘောပါဟိုဒါကိုချက်ပြီးကိုယ့်ကိုယူတဲ့အောင်လည်းပို့ရမှာပေါ့နော်အဲဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော် share ထားတာရှိပါတယ်ဒါတက်တက်တာထပ်ရှင်းတာဒီ page ထဲမှာဟိုတော့ရှယ်တဲ့ကိုနေစာအကြောင်းတော့ပါလို့ဒီမှာကျွန်တော် video နဲ့ share ထားတာရှိပါတယ်ကျွန်တော်တင်တဲ့မတ်စုတွေအဲ့မှာဝင်ကြည့်ရပါတယ် Hyper Institute page ထဲမှာလည်း share ထားတယ်ဒီ group ထဲမှာလည်း share တာရှိတယ်။ဝင်ကြည့်ဒါခြေလာတွေအကြောင်းကိုရှင်းပြထားတာပဲအဲ့ထဲမှာအပူချိန်တွေရောပါတယ်ဟုတ်ပြီနော်။ဒါခြေလာလုံးရဲ့အခြေခံပေါ့နော်။အဲ့ဒါတွေပါပါတယ်ထဲမှာရှင်းပြထားတဲ့ထဲမှာနော်။အဲ့တော့ဒီ video ကြီးလည်းတရားကြည့်ပြီပါ။အဲ့ဒီတကယ်လေ့လာနေရလူတွေ။ဒါမှအခြေခံကြကြတိမှကိုဝယ်ထားတဲ့စာအုပ်တွေဖတ်တတ်မှာ။အခုတော့အိမ်မှာဆရာကောင်းထညွန့်စာအုပ်ပဲဝယ်ထားတာ။ဆရာဟောဆရာဦးအောင်မြတ်သူတို့စာအုပ်တွေဝယ်ထားတာ။ဆရာကိုနန္ဒလင်းတို့စာအုပ်တွေပဲဝယ်ထားတာ။ဆရာဦးဦးမြင့်စာအုပ်ပဲဝယ်ထားတာ။အခြေခံကြကြကိုကမလေ့လာထားအဲ့စာအုပ်တွေဖတ်ပြီးလည်းနားလည်မှာမဟုတ်ဘူး။ဟုတ်ပြီနော်အဲ့တော့ကျွန်တော်အကြံပေးချင်တာကတော့တကယ်နားလည်ချင်တယ်ဆိုလို့ရှိရင်အဲ့ဒီကျွန်တော်တို့ရေးထားတာရှိပါတယ်ကျွန်တော်တို့မှမဟုတ်ပါဘူးအများကြီးရေးထားကြတယ်အင်ဂျင်နီယာနဲ့ပတ်သက်တာကိုလေ့လာချင်းဒီကျွန်တော်တို့ဒီ HVAC for Marine Engineer တို့နော် HVAC Engineering Page တွေရှိတယ်ဆရာကောင်းထွန်းညွန့်တို့ဆရာဦးစိုးနိုင်ဝင်းတို့နော်အဲသူတို့ရေးထားတယ်ရှိအများကြီးပဲအရင်ကောင်းတယ်ဒါသူတို့အဲ့ထက်မှလည်းဝင်ဖတ်လို့ရတယ်အများကြီးပဲဟုတ်ပြီနော်ဒါတော့ Engineer အတွက်ရည်ရွယ်တာကျွန်တော်အခုရည်ရွယ်တဲ့အတွေ့အကြုံကတော့ဟိုပါလို့ဆိုရင်ခြေလာတွေတော်တော်ပြင်နေတဲ့နောက်မှာဟိုကျွန်တော်တို့ helper လုပ်နေတဲ့လုပ်ငန်းကောင်ကဒီ magnet လုပ်မဲ့ညီလေးတွေအတွက်ရည်ရွယ်တာဟုတ်ပြီနော်ကျွန်တော် engineering approach ကိုမပြောပါဘူးဟုတ်ပြီနော် engineering approach မပြောလို့ဆိုမဲ့ဆက်ဆက်နေရောနည်းနည်းပါးပါးတော့ပါပါလိမ့်မယ်ဟုတ်ပြီနော် okay အဲ့တော့ကျွန်တော်တို့ခြေလာတွေအကြောင်းနည်းနည်းစကြအောင်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီမှာခြေလာတွေပေါ့ခြေလာဆိုလို့ရှိရင်ဒီမှာကျွန်တော်တို့တွေ့ပါလိမ့်မယ်ဟုတ်ပြီနော်ဒီမှာခြေလာဒါကတော့အပြင်မှာဟိုတချို့လည်းမြင်ဘူးလိမ့်မယ်နေဘက်ကလူလည်းမြင်ဘူးဒီမှာမြင်ဘူးလိမ့်မယ်တော်များကြည့်မယ်ဒီမှာပန်ကရှိတယ်ဒါအကွန်ရှိတယ်ပေါ့နော်ဒါအေကူခြေလာလို့ခေါ်ပါတယ်။ခြေလာကဟိုကျွန်တော်တို့ကအေးတဲ့ပုံစံကိုအခြေခံပြီးပြောမယ်ဆိုလို့ရှိရင်ဒီ vapor compression type ပေါ့။ vapor compression ဆိုတာခြေလာမှာနှစ်မျိုးရှိတယ်။ vapor absorption ရှိတယ်။ vapor compression ပေါ့ဒါလက်ရှိ market ထဲမှာအများဆုံးသုံးတဲ့နှစ်မျိုးပေါ့နော်။ vapor absorption ကတော့တော်တော်များများကအသိမတွေ့ဘူးကြောက်။အဲတော့ကျွန်တော်တို့ကိုယ်တိုင်ဟိုရန်ကုန်မြို့မှာကျွန်တော်တို့ကိုယ်တိုင်ဟိုတွေ့ဘူးတာဆိုတော့ကျွန်တော်တို့ကိုယ်တိုင်ပတ်သက်ခဲ့ဘူးတာဆိုတော့နှစ်ခုသုံးခုတော့ပဲရှိတယ်။မော်ဘီဘောလုံးစိုက်ရုံမှာရှိတယ်။တမရဘောလုံးစိုက်ရုံပေါ့နော်ဟုတ်ပြီနော်အဲအခုအဲနောက်ပြီးတော့ဒီကျွန်တော်တို့အဲ့ဒီအဲ့ဒီစစ်တပ်ကပဲဘိုင်းနေတာရှိတယ်ဒီကျွန်တော်တို့ရင်းစိန်ရွာမတမနိစိုက်ရုံဘေးကဒါယာစိုက်ရုံမှာရှိတယ်ဟုတ်ပြီနော်အဲ့မှာရှိတယ် absorption ခြေလာတယ်နော်ကျွန်တော်တို့ကိုယ်တိုင်နှစ်ခုပေါ့ထဲထဲဝင်အဲ့ဒါပဲနှစ်ခုပဲတူတယ်ကျွန်တော်ဝိုင်းလဲရောက်လဲရောက်ဖူးတယ်ဆရာလေးနဲ့ဟိုစစ်ဆန်နေပြင်းတဲ့ခါလဲလုတ်ဖူးတယ်ပေါ့နော်အဲ့ဒါ vapor absorption ခြေလာအဲ့တော့ကျွန်တော်တို့များသောအားဖြင့်ကျွန်တော်ပတ်ဝန်းကျင်မှာတွေ့မှာ69ရာခိုင်နှုန်းမှာပါလဲဆိုရင် vapor compression ဆိုလိုချင်တာ vapor compression ဆိုတော့အပူကွန်အေးကွန် compressor ပါတဲ့ခြေလာမျိုးပေါ့အဲ့စနစ်သုံးတဲ့ခြေလာတွေပေါ့နော် vapor compression မှာပြောရင်နှစ်မျိုးပဲရှိတယ်
ဝရဂုချီလာနဲ့ဒေဂုချီလာပေါ့နော်ဒါကကျွန်တော်တို့သူသုံးနဲ့အပူထုတ်တဲ့စနစ်ကိုအခြေခံပြီးပြောတာပေါ့နော်အပူထုတ်တဲ့စနစ်မှာလေနဲ့အပူထုတ်တဲ့စနစ်အေဂုရေနဲ့အပူထုတ်တဲ့စနစ်ဝရဂုဟုတ်ပြီနော်ဝရဂုကကျွန်တော်တို့အချက်ကြည့်မယ်ဆိုရင်ဒီမှာဝရဂုချီလာပေါ့နော်ဝရဂုချီလာဝရဂုချီလာလဲဘာတွေပါလဲမမေးနဲ့ကွန်ပရက်ဆာပါမယ်ကွန်ဒန်ဆာပါမယ်နော်အက်စပန်ရှင်တစ်ပိုက်ပါမယ်ပြီးလို့ရှိရင်အီဗာပရီတာပါမယ်ဒါပဲ 2C2E ပဲခြေလာမှမဟုတ်ဘူးဗေပါကွန်ပရက်ရှင်စနစ်သုံးနဲ့အဲကွန်ရီဖရီဂျူရေးရှင်းစနစ်ဘာစနစ်ပဲဖြစ်ဖြစ် 2C2E ရလွယ်ပြီးမပါဘူးဟုတ်ပြီနော်အဓိကအဲ 2C2E မပါဘဲနဲ့အလုပ်လုပ်လို့မရအောင်ဟုတ်ပြီနော်ဘယ်ဟာပဲဖြစ်ဖြစ် 2C2E ပဲကွန်ပရက်ဆာကြီးသွားရင်ထိန်းချော်ရတဲ့လျှက်စစ်ပစ္စည်းစနစ်လေးရှုပ်ထွေးလာတာပဲရှိမယ် gas ပမာဏများလာတယ်စက်ကြီးပိုကြီးလာတယ်ဒါပဲရှိမယ်ဟုတ်ပြီနော်ဟိုဂျန်တဲ့ဟာတွေကကျွန်တော်တို့ကဖွဲ့စည်းပုံကတာမန်အဲကွန်တစ်လုံးရေခဲသစ်တာတစ်လုံးနဲ့အလုပ်လုပ်ပုံကအတူတူပဲဟုတ်ပြီနော်ဟုတ်ပြီနော်အဲ့တော့ဒီမှာဆိုရင်ဒါ water cool chiller လို့ခေါ်တယ်ဝရဂုချီလာမှာအလုံးနှလုံးတွေ့လိမ့်မယ်စက်တွေကိုရောက်ရင်ကြည့်လိမ့်မယ်မဲမဲကြီးလုံးတစ်လုံးမဲမာနဲ့ဒီတိုင်းဖော့မပတ်ထားတဲ့အလုံးတစ်လုံးတွေ့လိမ့်မယ်မဲမဲကြီးဖော့ပတ်ထားတဲ့အလုံးကဒါအေးကွိုင်းပေါ့ဗျာကျွန်တော်တို့အဲကွန်းမှာဆိုရင်เนาะအဲ့တော့ဒီကောင်းကပါလဲဆိုရင်အပူကွိုင်းပေါ့ဟုတ်ပြီเนาะဟုတ်ပြီเนาะဒါအေးကွိုင်းဒါအပူကွိုင်းเนาะမဲမဲကြီးကပါလို့ဖော့ရိပတ်ထားလဲဆိုတော့ကျွန်တော်တို့အဲကွန်းမှာလဲကျွန်တော်တို့ကအင်ဒိုနီအော်တိုသွားရင်ဖော့ပတ်တယ်မဟုတ်လားအဲအဲ့ဒီတိုင်းပဲကျွန်တော်တို့ကဒီကောင်းကြီးမှာအေးတဲ့အတွက်ဒီအေးကွန်ကြီးကအေးတဲ့အတွက်အဲကွန်မှာတော့အေးကွန်ကကျွန်တော်တို့ကအထက်ထဲမှာထည့်ပြီးတော့ဘောကော်တွေအုပ်ထားတယ်လေရလည်းအပြင်သူကွန်ကကြာလာတဲ့ရေကိုခမ်းတဲ့ drain ပန်ပါဒီကောင်းကြီးဒီကောင်းကြီးကအဲ့လိုမျိုးမရှိတဲ့အတွက်ဒီမှာအပြင်ကလေထိတွေမှာဆိုတဲ့အတွက်ဘာဖြစ်လဲဆိုရင်ဖော့တွေပတ်ထားတယ်ဒါအေးကွန်ကြီးပဲဟုတ်ပြီနော်ဒီအေးကွန်တွေဘူကွန်တွေရဲ့ဖွဲ့စည်းပုံကိုလည်းကျွန်တော်တင်ထားတယ် hyper မှာလည်းရှိတယ်ဒီအဲကွန်မြညာမြောက်ဝေးမှာလည်းရှိတယ်ဟိုတလေးကကျွန်တော်ဗီဒီယိုတင်ထားတဲ့ကွန်ဒန်ဆာအကြောင်းဆိုတာမှာလည်းကြည့်လို့ရတယ်ဟုတ်ပြီနော်အဲ့ဒီမှာလည်းကျွန်တော်ရှင်းပြထားတာရှိတယ်နော်ဗီဒီယိုရှိရပြန်ကြည့်လို့ရတယ်အဲ့တော့ Facebook ကိုဝင်လို့ရှင် group တွေ page တွေကိုကိုသိချင်တာကိုထိထိရောက်ရှာဖွေတဲ့နေ့ကိုအရင်ဆုံးတင်ဖို့တိုက်တွန်းပါတယ်ဟုတ်ပြီနော်အဲ့တော့ကိုအချက်လက်ရှာချင်တယ်ဘယ်လိုရှာမလဲအဲ့တော့ကျွန်တော်ရေးတဲ့ post တိုင်းမှာ hashtag တွေထည့်ထားပါတယ်ဘာလို့ hashtag ထည့်ထားလဲဆိုရင်ရှာတဲ့လူလိုအောင်လို့ပါ compressor လို့ရိုက်လိုက်တာနဲ့ကျွန်တော်ရေးတဲ့ post ကိုတက်လာပါလိမ့်မယ်ဘာလို့ဆိုအဲ့မှာကျွန်တော် hashtag တက်ထားခြင်းအပြင်မြန်မြန်ရှာလို့ရအောင်ရေးထားတာကျွန်တော်လကားနေရင်လည်း hashtag တွေတွဲထားတာမဟုတ်ဘူးကျွန်တော်လည်းကိုယ်တိုင်လည်းပြန်ရှာခြင်းလိုအောင်လို့ဆိုပြီးတော့အဲ့ဒါတွေတွဲထားတာဟုတ်ပြီနော်โอเคနော်အဲ့တော့ဒါခြေလာနော်ခြေလာဆိုလဲဒီမှာကြီးရိုးတန်းနဲ့ကျွန်တော်တို့ရခဲ့တဲ့နံပါတ်လိုပဲ strainer dryer filter dryer ပါတာပါပဲဟုတ်ပြီနော်ဒါခြေလာ water cool ခြေလာဟုတ်ပြီနော်ဒါ air cool ခြေလာတော့ဒါမျိုးတွေနော် air cool ခြေလာတော့ auto အကြီးစားပဲဗျာ air con auto အကြီးစားပဲအပေါ်မှုတ်တကောင်ရှိမယ်ဘေးမှုတ်တကောင်ရှိမယ်ဒါ engineer ဟောတာကြီးမရှင်းပြတော့ဘာလို့အဲ့ဒါကြီးရှင်းပြလဲဒီဘက်ခြေခံလုံးနေလူကြီးသိမှာမဟုတ်တဲ့အတွက်အပြောတော့ magnet တစ်ယောက်အမြင်နဲ့ split type ပြင်းတဲ့လူတစ်ယောက်ရဲ့အမြင်နဲ့ပဲကျွန်တော်တို့ခြေလာတွေပြောပါမယ်ဟုတ်ပြီနော်ဒါအေကူချီလာတယ်နော်သူ့အမှာကွန်ပရက်ဆာတွေပါတယ်ဒါကွန်ဒန်ဆာကွိုင်းနော်အေးကွိုင်းကတော့အထက်ထက်ကိုသွားမှာဟုတ်ပြီနော်အဲ့တော့ဒါကြီးကိုချဲ့ပြီးကြည့်မယ်ဆိုရင်ကျွန်တော်တို့လိုရှိမယ်ခြေလာတလုံးမှာပါပါမလဲကျွန်တော်ကြည့်မယ်နော်ခြေလာတလုံးမှာဒါခြေလာပဲဟုတ်ပြီနော်ခြေလာမှာစောစောကျွန်တော်ပြောလို့ပုံမှာကွန်ပရက်ဆာပါမယ်အောက်မှာကွန်ဒန်ဆာပါမယ်တယောက်မှာပါမလဲအေးကွိုင်းပါမယ်ဟုတ်ပြီနော်အဲ့တော့ပါမယ်ဒီဆိုတော့ဒီကွန်ဒန်ဆာကိုကျွန်တော်တို့တာမန်အေကူကွန်ဒန်ဆာစောစောကျွန်တော်တို့ပြောတဲ့အေကူကွန်ဒန်ဆာဘယ်လိုလုပ်လဲကျွန်တော်ဒီမှာကြည့်မယ်ဆိုရင်ပန်ကန်နဲ့လေနဲ့ဒီတိုင်းယူအောင်လို့ကွင်မယ်เนาะဒီကောင်တွေကအပူထုတ်တဲ့ပမာဏကြီးသွားတဲ့အတွက်ကွင်ဆိုင်တွေကြီးသွားတယ်ဒါပဲဟုတ်ပြီเนาะအော်ဒီကျွန်တော်တို့ယူတန်းတန်းကွင်တွေကအပူထုတ်တဲ့ပမာဏဆိုတော့ဗျာတစ်ကောင်နဲ့နှစ်ကောင်မတူနှစ်ကောင်နဲ့သုံးကောင်မတူဆိုလို့ပေါ့ကွင်ဆိုင်ဒါလည်းအကောင်ကြီးများသွားတဲ့ကြီးသွားတဲ့သဘောပဲဒါပဲဟုတ်ပြီเนาะအော်ဒါကတော့ခြေလာနဲ့ဒါဝတ်ဒါခြေလာဆိုရင်ဒါဝတ်တကူလေရေနဲ့ပေါ့ရေနဲ့ဆိုရင်ဒီကအပူဆွတ်မှဖြစ်တဲ့အတွက်ဒါပန့်နဲ့အပူဆွတ်မဲ့နေရာကိုမောက်မုတ်ထုတ်ဒါကိုလင်းတာပါပေါ့เนาะကွန်လင်းတာဝါအဲပြီးလို့ရှင်အပူဆွန့်ပြီးတော့အပူတွေပတ်ဝန်းကျင်ကိုဒီမှာကျွန်တော်တို့ထွက်သွားပြီဆိုတော့နော်အပူတွေထွက်သွားပြီဆိုတော့ထွက်သွားပြီဆိုလို့ရှင်ဒီအေးတဲ့ရေကဒီမှာပြန်လာချိပြန်လာတယ်ခြေလာတွေကိုပြန်လာတယ်ဟုတ်ပြီနော်အဲ့တော့ဒီမှာကျတော့ဒါကွန်ဒန်ဆာဒါအေးကွိုင်းအဲ့တော့အေးတဲ့နေရာဝဲကျွန်တော်တို့ကဒါအီဗာပရီတာပေါ့နော်အီဗာပရီတာဆိုလို့ရှင်လည်းအေးတဲ့ရေတွေကဘယ်ထဲကိုသွားမလဲကျွန်တော်တို့ခန်းထဲကိုသွားမယ်နော်ခန်းထဲကိုသွားမယ်အခန်းထဲမှာဆိုရင်ဒါကဘာလဲဆိုရင်ဒါကျွန်တော်အခန်းနေမလုပ်တာလို့ဖန်ကွိုင်းနေဖန်ကွိုင်းဆိုတဲ့ဘိုးကကျွန်တော်ဘယ်လိုဟာမျိုးလဲဟုတ်ပြီနော်ဖန်ကွိုင်းဆိုတဲ့သဘောကလည်းရိုးတန်းတန်းကျွန်တော်တို့ဒီအဲကွန်ကွိုင်းနေလို့ပဲဒီမှာကြည့်ဒါနမူနာဖန်ကွိုင်းနော်ဖန်ကွိုင်းဖန်ကွိုင်းဆိုတာဒီမှာကြည့်ဒါမြင်ဘူးမယ်တချို့ဓာတ်တိုက်ဒီ project လုပ်ခုရဲ့လို့ဆိုမြင်ဘူးလိမ့်မယ်ဟုတ်ပြီနော်ရိုးတန်းတန်းကျွန်တော်တို့ထဲတွေကကျွန်တော် ceiling suspend တို့နော် ceiling cassette တို့နဲ့ပုံစံတူတာပဲဟုတ်ပြီနော်ဒီထဲကကျတော့မတူတာပါလဲဆိုရင်သူ့ထဲကိုကျွန်တော်တို့သွားတာဘာသွားတယ်ဆိုရင်ရေသွားတာအဲရိုးဖန်ကွိုင်းမှာကျဘာသွားလဲဆိုရင် gas တန်းသွားတာနော် gas တန်းသွားတဲ့ကောင်ကျွန်တော်တို့ဘာလို့ခေါ်လဲဆိုရင်
ဒါရိုက် expansion တော့ dh coin လို့ခေါ်တယ်เนาะဒီကောင်လေးကြတော့ဘာလို့ဆိုရင်ဒါ chi water coin လို့ခေါ်တယ်ဟုတ်ပြီเนาะเนาะ fan coin unit မှာ fan coin လို့ခေါ်တယ် fan net coin နဲ့ပါလို့ဗျာ fan coin ပေါ့เนาะ fan coin မှာနှစ်မျိုးရှိတယ် dh ဆိုခေါ်တဲ့ gas သွားတဲ့ fan coin မျိုးစားရှိတယ်ဒီလိုရေသွားတဲ့ chi water coin ရှိတယ်เนาะ chi water coin ရှိတယ်ဟုတ်ပြီเนาะနှစ်မျိုးရှိတယ်ပေါ့โอเคเนาะနှစ်မျိုးရှိတယ်ပေါ့ဒါကဒါဆိုရင်ရည်သွားတာရည်သွားလို့ဆိုရင်ဒီမှာကြီးအမြဲတမ်းမှာ actuator bar ပေါ့နော်ပါတယ်ဒါရည်ကျွန်တော်တို့ကအဝင်အထွက်ပေါ့ရှိတယ်ဟုတ်ပြီနော်အဲ့တော့ဒီမှာဆိုရင်အဝင်နဲ့အထွက်ပါတယ်အဲ့တော့အမြဲတမ်းဒီကောင်အထွက်မှာပဲတက်တယ်ဟုတ်ပြီနော်ဒါပိုက်နှစ်ပိုက်ရှိတယ်ဗျာဖန်ကွိုင်းတစ်ခုတွေ့ရပိုက်နှစ်ပိုက်ဒါလေးကဆက်ပညာပေါ့ဗျာအဲဒီကောင်အေးတဲ့ရည်ကဒီကနေဝင်တယ်ပေါ့ကျွန်တော်တို့ဟုတ်ပြီနော်အေးရည်ရည်ကဝင်တယ်ဒါ intro ထဲမှာထားမှာကောင်နော်ဒါ intro unit ကိုပြောတာဒါကပါလဲဆိုရင်ထွက်တက်ကထွက်တက်ကောင်ဒီမှာပြန်ထွက်မှာကောင်ဟုတ်ပြီနော်ပြန်ထွက်မှာကောင်အပူစွန့်သွားတယ်ကောင်နော်အဲ့တော့ကြတော့ကျွန်တော်ကဒီမှာ GE ဝင်တယ်ဒီ GE ရဲ့ fine coin လေးကိုဝင်တဲ့ GE ဟာနော်ဟို water group ပေါ့နော်ခြေဟိုဒီလို water group ခြေလာတယ်မှာဆိုရင်ဒီကနေထွက်သွားတယ်ပေါ့ဒီ evaporator ကနေထွက်သွားတယ် evaporator မှာကျွန်တော်တို့ pipe ကနှစ်ချောင်းပါပေါ့ကျွန်တော်ဒီမှာအလွယ်တကူဒီဘက်မှာပဲပြလိုက်တော့မယ်နော်ဒီကကျွန်တော်တို့ဘောင်းဆိုရင်ဒီကဝင်တယ်ဒီကဗာလဲထွက်တယ်ဆိုတော့နော်ဟုတ်နော်အဲ့တော့ဒီမှာဆိုလို့ရှင်တော့ကျွန်တော်တို့ဝင်ထွက်ပေါ့နော်အဲ့ဆိုတော့ဒါဆိုရင်ကျွန်တော်တို့ဒီကထွက်သွားတဲ့ဟာပဲဝင်မလဲဆိုရင်ဒီကိုကျွန်တော်တို့ဝင်လာတယ်ဒီကနေဒီကိုပြန်ထွက်မယ်ဟုတ်ပြီနော်ဒီမှာဝင်လာတဲ့အပူချိန်ပေါ့ဒီကဝင်လာတဲ့အပူချိန်ဝင်လာတဲ့အပူချိန်ကပုံမှန်အဖြစ်ကျွန်တော်တို့ကဟိုကျွန်တော်တို့ Fahrenheit ပဲသုံးနေကြဖြစ်နေလို့ပေါ့နော် Fahrenheit ကဘာလဲဆိုရင်ဟိုကျွန်တော်တို့ Fahrenheit နဲ့ဆိုရင်ကျွန်တော်တို့က45ဒီဂရီ Fahrenheit လောက်ရှိတယ်ပေါ့နော်ကျွန်တော်တို့ဒီကနေဝင်လာတဲ့အပူချိန်ထွက်သွားရင်ဘယ်လောက်ဆိုရင်55ဒီဂရီ Fahrenheit လောက်ရှိအဲဒါကတော့စမ်းပေါ့ဗျာအဲ့လိုဖြစ်တင်နေဆိုပြီးကျွန်တော်ဒီဇိုင်းလုပ်တဲ့အင်ဂျင်နီယာအမြဲတမ်းအများစုကဒီလိုလုပ်တယ်ပေါ့သူရဲ့စံအနေနဲ့ဟောဒါအတိအကျလားဆိုတော့မဟုတ်ဘူးအဲ့တော့ဆိုလိုချင်တာတချို့လည်းဗျာ43ဖြစ်ဖြစ်မယ်တချို့လည်း58ဖြစ်ဖြစ်မယ်ဟုတ်ပြီနော်ဒါတချို့လည်း52ဖြစ်ဖြစ်မယ်တချို့လည်းဆိုတော့ဟိုမှာ50ဖြစ်ဖြစ်မယ်အဲ50ကြီးတော့မသွားဘူးပေါ့နော်51 52ဖြစ်မယ်တချို့လည်း56ဖြစ်မယ်58ဖြစ်မယ်ဆိုလိုချင်တာအဝင်နဲ့အထွက်ရဲ့အပူချိန်ကွာဟာချက်က30ဒီဂရီဖာရန်ဟိုက်ပေါ့နော်30ဒီဂရီဖာရန်ဟိုက်ရှိနိုင်တယ်အဲဟုတ်ပြီနော်ဝင်ရင်ရှိနိုင်တယ်ဒါအတိအကျမဟုတ်ဘူးဒါမှတ်လို့သားလို့လွယ်အောင်ကျွန်တော်ရှင်းပြတာဟုတ်ပြီနော်စင်တီဂရိတ်နဲ့ဆိုရင်တော့5ဒီဂရီစင်တီဂရိတ်လောက်ကိုဟားမယ်ဟုတ်ပြီနော်တိုက်ကအမြဲတမ်းဒီကောင်အောက်ကဒီကောင်ကပါလေအပေါ်ကအထွက်ကနော်အထွက်ကအပေါ်ကမှာအထွက်မှာအမြဲတမ်းဗတ်တက်အဝင်မှာမတက်ဘူးဟုတ်ပြီနော်ဟုတ်ပြီနော်ဘာလို့ဆိုရင် starving ဖြစ်မှာဆိုလို့ဒီမှာဗတ်တက်လို့မတော်စပိတ်နေဒီဘက်မှာလေဟာနဲ့ဖြစ်သွားမှာဆိုလို့အဲ့ဒီတော့မတက်ဘူးပဲတော့မှာနော်ဒီရောက်ကကြတော့ဘောင်းဆိုရင်ကျွန်တော်တို့ဟိုရိုးအိမ်သုံးအဲကွန်းနေမှာဆိုရင်ဘာလဲဆိုရင် drain pan ပေါ့ဗျာဒီကရေတွေပါကြလာရေဆေးတယ်ပါညာဆိုလို့ရှိရင်နော်ရေးစေးတယ်ပါလို့ရှင်ဖြစ်ဖြစ်ဒီမှာဒီကနေရေးပိုက်အပြင်ထုတ်မှာကောင်ဟုတ်ပြီနော်โอเคနော်โอเคအဲ့တော့ဒါကကျွန်တော်တို့ဒါဖန်ကွိုင်းဒါစောစောဆက်ဆက်ပြီးရှင်းပြတာဟုတ်တော့ဒါဖန်ကွိုင်းနေအဖန်ကွိုင်းကိုစောစောဟာအခြေချက်ပြတာဟုတ်ပြီနော်ဒါကြတော့ဘောင်းဆိုရင် issue air handling unit လို့ခေါ်တယ် issue ဟုတ်ပြီနော် issue ကကျွန်တော်တို့ဘယ်လိုဟာမျိုးတွေလဲဟုတ်ပြီနော်ဘယ်လိုဟာမျိုးတွေဆိုတာဒါမျိုးကွင်ဒါကျွန်တော်ပြဒါ issue လို့ခေါ်တယ်issue ဆိုရင်ဒီမှာ coin ပါတယ်ဒါတော့ကျွန်တော်တို့ကဟို reheat coin ပါလို့နှစ် coin ပါနာပေါ့เนาะအဲ့တော့ဒီမှာ cooling coin နဲ့ heating coin နဲ့ပါတယ်ဒါတော့ကျွန်တော်ဒါဒီ coin မပြောတော့ဘူးဒါအပူပေးတော့ဒါ cooling coin cooling coin ဆိုလို့ရှင်ဆိုလို့ကျွန်တော်တို့က cooling coin ဆိုလို့ရှင်လဲအဝင်ရှိမယ်အထွက်ရှိမယ်အထွက်ဘက်ကအမြဲတမ်းပေါင်းဆိုအပူကဟုတ်ပြီเนาะတခုမှတ်ထားကျင်တာဘယ်ပစ္စည်းပဲဖြစ်ဖြစ် aircon မှာသုံးတဲ့ပစ္စည်းတွေဟာအများစုပေါ့เนาะအဲသူ့ရဲ့သဘောသဘာဝအရာပိုက်နှစ်ချောင်းတွေ့ပြီဆိုလို့ရှင်အဝင်နဲ့အထွက်ဆိုရင်မှတ်ထားမှာเนาะပူပြီးပူတဲ့ပိုက်ကအပေါ်မှာရှိတယ်เนาะပူပြီးပူတဲ့ပိုက်ကအပေါ်မှာရှိတယ်ဟုတ်ပြီเนาะအဲအဲ့ဒါလေးမှတ်ထားပြီဟုတ်ပြီเนาะအဲ့တော့ဒီမှာဆိုရင်ကြည့်မယ်ဒီမှာ coin ရှိတယ်9000เนาะ9000မှာဆိုရင်ဒါကရေအဝင်ထွက်ပေါ့ဒါဆိုရင်ဟာဘယ်ကောင်အဝင်လဲဘယ်ကောင်အထွက်လဲဆိုမြားပါတယ်မသိရင်လည်းတစ်ခါတန်းပြောလို့ရတယ်ဟုတ်ပြီเนาะမသိရင်တစ်ခါတန်းပြောမှာဆိုရင်ထွက်သွားတဲ့ကောင်ကပူတဲ့ပိုက်ကအပေါ်မှာရှိတယ်အေးတဲ့ပိုက်ကဒီကဒါဆိုရင်ဒါအေးတဲ့ပိုက်ဒါပူတဲ့ပိုက်ဟုတ်ပြီနော်ဒါကဲကွန်မှာသုံးနေဟာဆိုလိုချင်တာကကျွန်တော်ရိုးတန်းနဲ့စပလစ်တိုင်မှာဆောင်းတော့မှာစပလစ်တိုင်တလုံးပေါ့ဆိုတော့စပလစ်တုံးကိုကျွန်တော်အပူကွိုင်းရှိတယ်ဒါကကျွန်တော်တို့ကွန်ပရက်ဆာပေါ့ဟုတ်နော်ဒါကွန်ပရက်ဆာနဲ့ကျွန်တော်တို့လာပြီဆိုလို့ရှိရင်ကွန်ပရက်ဆာနဲ့ထွက်သွားတယ်အဲထွက်သွားပြီးတော့ကျွန်တော်တို့ဘောင်းဆိုရင်အပူကွိုင်းသွားကွန်ပရက်ဆာမှာပိုက်ကလေးတူလေးပါတယ်ဒီဘက်ကကွေးထားတယ်အမြဲတမ်းဘာလို့ကွေးထားလဲဆိုတော့ vibration နဲ့တက်တာအောင်စပလစ်တိုင်မှာဟုတ်ပြီနော်ကျွန်တော်ဒီမှာပြီးရင်ကွိုင်းသွားတယ်ဟုတ်ပြီနော်ဟုတ်နော်ကွိုင်းသွားတယ်ဟုတ်ပြီနော်ကွိုင်းသွားတယ်ဒါ use split တိုက်မှာနော် split တိုက်မှာကြတော့ဒီကောင်ကပါလို့ဆိုရင်ပို့ပြီးပူတဲ့ပိုက်ဒ
ဒီကောင်ပူပူတယ်အထွက်ဆိုင်ဒီကောင်ပူပူတယ်အပေါ်မှာပဲသွားတယ်နောက်တစ်ခုကဒီကောင်ညာနှစ်ခုဒီခုကြပါအောင်ဆိုရင်အပူကွမ်းထွက်လာရင် gas ကပေါင်းဆိုရင်အကြီးဖြစ်သွားတယ်ဟုတ်ပြီနော်ဒီကောင်ကပါလို့ဆိုရင်အငွေ့ဖြစ်သွားတယ်အဲဒါကြောင့်အဲပူပူတာဘက်ကအပေါ်မှာရှိရမယ်ပြီးအကြီးနဲ့အငွေ့တွေ့ပြီဆိုလို့ရှိရင်အငွေ့ငွေ့ချင်းဆိုပူပူတဲ့ဘက်ကအပေါ်မှာရှိရမယ်အကြီးနဲ့အငွေ့တွေ့ပြီဆိုရင်အကြီးဘက်ကအမြင်အောက်မှာပဲရှိတယ်ဟုတ်ပြီနော်ဘယ်စနစ်ပဲဖြစ်ဖြစ်အကြီးဘက်ကအောက်မှာပဲရှိအဲ့တော့ဒီဘက်ကိုဒီမှာလာတွေ့လို့မရအောင်ဟုတ်ပြီနော်အဲ့တော့ကိုနေစားကွိုင်းကိုကိုမကြည့်သေးရင်ကြည့်လိုက်ဟုတ်ပြီနော်အကြီးကအမြင်နဲ့အောက်မှာပဲရှိတယ်။ဘာလို့ဆိုအကြီးရဲ့သဘောက gravity flow လို့ခေါ်တယ်။ကမ္ဘာမြေကြီးဆွဲရတဲ့ original ကိုအောက်ကိုဆင်းတဲ့သဘောကရှိတဲ့အတွက်အောက်ကိုထားတာအကြီးပိုက်ကအမြင်နဲ့နော်။အကြီးပိုက်ကိုဘယ်တော့မှအပေါ်မှာမထားဘူးဟုတ်ပြီနော်။ဒါသိဖို့ဟုတ်ကဲ့နော်။ဟုတ်ပြီအဲ့တော့ဒီမှာအဲစောစောကပြန်ရှင်းပြအဲ့တော့ခြေလာဒီမှာဒါ water cool ဟုတ်ပြီနော်။ပြန်ချုပ်ရရင်စောစောကကျွန်တော်ပြောတဲ့နောက်တစ်ခုကဘာလို့ဆိုရင် air cool ဟုတ်ပြီနော်။အဲ့ခုလေကျွန်တော်ဒီမှာပုံလုံးနဲ့ဆိုတော့ရှင်းပြတယ်ဟုတ်ပြီနော်ဒါအပေါ်ဒီကောင်အဲ့ခုဟာတော့အဲ့တော့ခြေလာတလုံးကဒါ water cool ကိုကျွန်တော်အခုရှင်းပြတယ်ပေါ့နော် water cool မှာကျွန်တော်ဒါ A coil ဒါကဘာလဲဆိုရင်အပူ coil ဟောဒါ compressor ပေါ့နော်ဒါကိုပုံကြီးချက်ပြီးကျွန်တော်တို့ကြည့်ရင်ဆက်ရှင်းပြရင်ဒါကဘာလဲဆိုရင်အပူ coil ဒါ A coil ဟုတ်ပြီနော်ဒါ compressor expansion မှာတော့ဒီမှာသေးလို့သိမမြင်အောင်ဟုတ်ပြီနော်အဲ့တော့ 2C 2E ပဲဟုတ်ပြီနော်အဲ့ဒါကိုကျွန်တော်တို့ရှိတယ်ဟုတ်ပြီနော်အဲ့တော့အဲ့ဒီ3ဒီ4ခုကဒီကောင်းကြီးကကျွန်တော်တို့ separate တိုင်မှာလို့မဟုတ်တဲ့ခါကျတော့ဟာတမျိုးကြီးမြင်နေရအဲ့တော့ဒီမှာဒီဟာလေးကိုကျွန်တော်ကပုံသေးသေးလေးပေါ့နော်ကျွန်တော်လက်ရည်လေးနဲ့ကျွန်တော်ချက်ပြီးတော့ရှင်းပြနော်ရှင်းပြမဆိုရင်မရှင်းပြရင်မှပုံ original ပုံကျွန်တော်ပြမှာဒီမှာနော်ဒါကြည့်လိုက်အဲ့တော့ဒါလေးရှင်းပြအောင်လဲ print ထုတ်ထားရတယ်ကျွန်တော်ဟုတ်ကဲ့နော်ဒီမှာ compressor ဟုတ်ကဲ့နော် compressor ရှိတယ်ဒါ compressor ရှိတယ်ဒါတော့ air cool ပေါ့နော် air cool ခြေလာcompressor ရှိတယ် compressor နဲ့ပဲသွားအောင်ဆိုရင်ဒါစောစောပြောတယ်အပူကွိုင်းเนาะဒါရက်ခေါ်အပူကွိုင်းပေါ့ဗျာเนาะဒါ condenser ဟာဟုတ်ပြီเนาะ sorry မ condenser မေးလို့ဒီကနေဒီမှာမေးမှားပြီကျွန်တော်ဒီမှာဒီဘက်က session ဘက်ကသွားကြည့်နေတော့เนาะဒီမှာ condenser ဒါ air cool ပါဆိုဟုတ်ပြီเนาะ air cool ဆိုတော့ပန်ကပါတယ်ပေါ့ sorry เนาะ air cool ဆိုတော့ပန်ကပါတယ်တွေ့လားအဲ့တော့ဒီ air cool ကဘယ်လိုမျိုးဟာလဲလို့ပြောရင်စောစောကပထမဆုံးကျွန်တော်ပြတဲ့ပုံကဟာကိုပြောတာဟုတ်ဒါမျိုးเนาะဒါကိုတကယ်လက်တွေ့မှာတော့ဒါမျိုးမြင်ရမယ်ဟုတ်ပြီနော်ပုံနေမှာကြာရင်တော့ကျွန်တော်တို့ကဒါမျိုးမြင်ရမယ်ဟုတ်ပြီနော်ဘာဖြစ်လို့တေချာပြောပြနေဆိုကျွန်တော်တို့အဲကွန်းလေ့လာတဲ့လူတွေကလူတန်းစားမျိုးစုံပါတယ်တချို့လည်းပညာရှင်ချင်းအရန်နေတယ်ပညာရှင်ချင်းနေတာတဲ့တချို့ကကြတော့အထူပါကိုတော်တော်မသိတဲ့လူတွေပါတယ်နော်ဘလို့ပါလဲဆိုရင်တစ်ခါကျကျွန်တော်တို့မေးခွန်းနေမေးတယ်ဆရာဥမောဗျာ guest ဖြစ်ရမယ်ကျွန်တော် guest ဖြစ်နေတာဘယ်ကနေစတန်းရမလဲဆိုတော့ကောင်းတော့ပါတယ်အဲ့တော့အဲ့လောက်ကြီးကြတော့အဲ့ဒီဟာကိုမလုပ်တင်တော့ဟုတ်နော်แกสไดเนี่ยနေရာလောက်မှာမသိရင်တော့အရင်ဆုံးတင်တဲ့နဲ့အဲ့ဒါမျိုးကိုလာပြီးမမေးသင့်ဘူးဗျာเนาะဟာဟုတ်ပြီအဲ့ချို့ကပြောတယ်အဲ့ဒါတချို့လည်းကွန်မန့်နေပါတယ်မှာဝင်ရေးအဲ့ဒါဖြေးတဲ့လူကရှိသေးတယ်เนาะแกสไดเนี่ยနေရာဘယ်နေရာတိုင်းအမှန်မသိရလူတော့ဖြေးမနေနဲ့တော့ဗျာဟုတ်တယ်အဲ့တော့ဟာချို့ကပြောတယ်ဟာဆရာအဲ့ဒါဖြေးကျွန်တော်ဖြေးမဖြေးနဲ့လို့ဘောင်းဆိုနေရာဘယ်တိုင်းရမလို့မင်းခင်ဗျားကပြောမယ်လို့ session byte မှာတက် pressure gauge ကို session byte မှာဆိုရင် तू ကထပ်မေးလဲ session byte ကဘယ်နားမှာလဲဆရာလို့ထပ်မေးဦးမှာအဲ့ဒါဆိုဟုတ်ပြီเนาะအဲ့လိုဖြစ်မှာဆိုလို့ဖြေးပနေနဲ့တော့အဲ့လောက်အခြေခံမသိရတယ်ကွာတင်းလို့လည်းရမှာမဟုတ်ဘူးလေလိုင်းပေါ်နေနော်ကိုတိုင်ကိုကြတင်တာတော့မနေတင်ရမှာလေဟုတ်ပြီနော်အဲ့တော့ဘာလို့ပြအောင်ဆိုဒါကပုံထဲမှာပြတဲ့ပုံဟုတ်ပြီနော်အဲ့ဒါကိုရှင်းပြတာဒါကအပြင်မှာမြင်မဲ့ပုံဟုတ်နော်ဘယ်လိုပဲဖြစ်ဖြစ်ဒီပုံမဲ့ဖြစ်ဖြစ်ဒီပုံမဲ့ဖြစ်ဖြစ်သိရမှာ꽌မှန်ရင်အဝင်ပိုက်နဲ့အထွက်ပိုက်ရှိတယ်ဒါပဲဟုတ်ပြီနော်ဘဲ꽌ရင်ဖြစ်ဖြစ်အဝင်ပိုက်နဲ့အထွက်ပိုက်ရှိတယ်အဲကွန်းမှာဟုတ်ပြီနော်โอเคနော်အဲ့ဒါအရင်ဆုံးမှတ်ထားပါဟုတ်ပြီနော်အဲ့တော့ဒီမှာဟုတ်နော်ကျွန်တော်အခုရှင်းပြတာခြေလာမှာအင်ဂျင်နီယာတယောက်ရဲ့အမြင်မဟုတ်ဘူးဆက်ပြင်မဲ့လူတယောက်နဲ့ခြေလာကြီးတစ်လုံးမြင်ဟာဒါကြီးကဘာကြီးလဲဆိုပြီးတော့ဟိုကြည့်လို့ရအောင်ရှင်းပြတယ်ဟုတ်ပြီနော်နောက်နင်ကြမှာတဖြည်းဖြည်းချင်းနဲ့ကျွန်တော်အချိန်ရသလိုတစ်ခုချင်းစီဒီတွေအလုပ်လုပ်ပုံတွေဆက်ရှင်းပြပေးမယ်ဟုတ်ပြီနော်အဲ့တော့ဒီမှာအဝင်ပိုက်ရှိတယ်ဒီမှာကြည့်ကျွန်တော်အဝင်ပိုက်ဒါအပူပိုင်းနော်ကွန်ဒစာပူပိုင်းကွန်ဒစာဘယ်ကနေလာလဲဆိုရင်ကွန်ပရက်ဆာကနေလာတာဟုတ်ပြီနော်ကွန်ပရက်ဆာကနေလာတာဟုတ်ပြီနော်ကွန်ဒစာနေလာတယ်အဲ့တော့အဲ့ဒါကိုကျွန်တော်တို့ကဒီမှာဒီပုံကြီးမှာကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ဘယ်ကနေလာလဲဆိုရင်ဒီမှာကွန်ပရက်ဆာကွန်ပရက်ဆာရဲ့တဲ့အထွက်ပိုက်ကအမြင်တဲ့အပေါ်မှာပဲရှိတယ်အောက်မှာမရှိဘူးဟုတ်ပြီနော်ကွန်ပရက်ဆာမှာဟုတ်ပြီနော်အထွက်အပေါ်မှာရှိတယ်ဘာလို့ဆိုပူပူလို့ကွန်ပရက်ဆာက gas ပဲကြည့်တာဖြစ်တယ်အဝင်နဲ့အထွက်ဆိုရင်အထွက်ကပူပူလို့အပေါ်မှာပဲရှိတယ်အဲ့ထွက်တဲ့ဘက်ကဒါကျွန်တော်မမြင်ရလို့ဟိုဘက်ကနေဘယ်ထဲဝင်တာဆိုဒီမှာဝင်တာဒီဘက်ဟုတ်ပြီနော်ဟိုဘက်ကကွယ်နေလို့ဒီလိုလာတာဘက်ကဒီမှာဟုတ်ပြီနော်ဒီဝင်တယ်အပေါ်ကဝင်တယ်ဟုတ်ပြီနော်ဝင်ပြီးကကျမကျွန်တော်ပေါ့ပြန်ထွက်မှာဘယ်ရထွက်လဲဆိုရင်ဒီအောက်ကပြန်ထွက်တယ်ဟုတ်ပြီနော်ကွန်ဒါအပူကွိုင်းကြီးအပူကွိုင်းအဲဒီအပူကွိုင်းကြီးကကျွန်တော်တို့ဒီမှာ
ဘလို့ပုံစံဆိုတာကျွန်တော်ပြမယ်ဟုတ်ပြီနော်ဟိုအပြင်မှာတော့တမျိုးပေါ့နော်ဒီမှာကျတော့ water cool ဖြစ်တဲ့အတွက်အပူကောင်ကဒလူကြီးဖြစ်နေဟုတ်ပြီနော်အဲဒီကောင်ကတော့လက်ရှိစောစောကျွန်တော်ပြတဲ့ပုံကတော့ air cool ဖြစ်လို့ဟုတ်ပြီနော်အဲဒလူပုံဖြစ်တာဒါကတော့လေနဲ့အေးတဲ့ကောင်ဟိုကောင်ကတော့ပေါင်းပြီးရေနဲ့အေးတဲ့ကောင်ပေါ့โอเคနော်အဲ့တော့ဘယ်ဟာပဲဖြစ်ဖြစ်အဝင်ပိုက်အထွက်ပိုက်ပါတယ်ဆိုတာပြောချင်တာဟုတ်ပြီနော်ဒီမှာလဲအဝင်ပိုက်ကဒါအထွက်ပိုက်ကဒီမှာနှစ်ပိုက်ပဲဟုတ်ပြီနော်ဒီမှာလဲအဝင်ပိုက်ရှိတယ်အထွက်ပိုက်ရှိတယ်ဟုတ်ပြီဒါကလူရင်းသားလေနီးနော်ဟုတ်ပြီနော်ဒီတက်ပို့ပြီးတော့ဟိုမရှိတော့ဘူးဆက်ရှင်ပြဟုတ်ပြီနော်အဝင်ပိုက်ပါတယ်အထွက်ပိုက်ပါတယ်အဲ့တော့ကွန်ပရက်ဆာနေထွက်လာတယ်အပူကွိုင်းနဲ့ဝင်တယ်ဒါပဲစပလစ်တိုက်လိုပဲပြီးရင်ထွက်တယ်အဝင်နဲ့ကွန်ပရက်ဆာဝင်တယ် gas ကအပူချင်းရှိမယ် pressure ရှိမယ်ဒီမှာကြည့်ဒီမှာအထွက်ဆိုရင်ဒီမှာအထွက်က pressure ကိုဒီမှာတိုင်းပြထားတယ်ဟုတ်ပြီနော် pressure ကိုဘယ်လောက်ရှိတယ်ဘယ်လောက်ရှိတယ်ကျွန်တော်ဒီမှာတိုင်းပြထားတယ်ဟုတ်ပြီနော်အော်သူကဒီမှာအထွက်ကိုတိုင်းလာတော့ဘယ်ကနေတိုင်းထဲလဲဆိုရင်ဟိုသူတိုင်းထားတဲ့ပုံစံကဒီမှာနှစ်ခုပေါ့နော်ဒါပိုက်ကဒီနေရာမှာတိုင်းတာဖြစ်နေတယ်ဟုတ်ပြီနော်ကျွန်တော်ဒီမှာနည်းနည်းလေးရှုပ်လို့ဒီကကြည့်ရတာဒီမှာပေါ့ဆိုတော့ဒီမှာတိုင်းနေပေါ့နော်ဒါအဝင်ကိုကျွန်တော်တို့ကဒီမှာတိုင်းနေလို့ပဲသဘောထားလိုက်ဒါဆိုရင်ဒါဟော sorry မှာအထွက်ကဒီမှာတစ်ချက်ရေးထားတယ် sorry နော်ဒီကောင်အထွက်မှာတိုင်းထားတာပေါ့ဒီလိုတိုင်းတာဖြစ်မယ်ဒီ head ကနေတိုင်းထားတာပေါ့နော်ဒါအထွက်ဒါအဝင်ကနေတိုင်းနေဆိုရင်ဒီ body မှာတိုင်းထားတာဖြစ်မယ်ဒီကနေလာတဲ့ဟောပေါ့ဟုတ်ပြီနော်โอเคเนาะဒါ wine pressure လည်းဒီမှာတိုင်းထားတယ်ပေါ့เนาะဟုတ်ပြီเนาะဒါ sea pressure ဒီ compressor ကြာ sea pressure ပါတိုင်းပြရအဲ့တော့ဒီမှာတစ်ချက် pressure တိုင်းတယ်ဒါ session pressure session pressure ကြာဒီ compressor ကြီးဒီမှာ body မှာတိုင်းတာဒီ OE မှာတိုင်းတာဟုတ်ပြီเนาะ OE မှာတိုင်းရင်ဒီ OE တစ်ခုလုံးက gas ကလာလို့ရှိရင်ဘယ်လိုလာအောင်ဆိုရင်ဒီကနေဝင်တယ်ဝင်ပြီးဒီ OE ကိုဖြတ်သွားတာဒါဒီ OE က gas ကြတော့ဒီ piston တွေကနေတန်နဲ့လှုပ်ထားဖြစ်တော့ဒီတန်မှာပူရင်ဒီကောင်မှာပူရဲဒီကောင်မှာပူရဲဒီ body မှာပူရဲပူလို့ရှိရင်ဒီကောင်ကြီးကအေးခံမယ်ပန်ကလည်းပါတာမဟုတ်တဲ့အတွက်ဘာနဲ့အေးခံအောင်ဆိုရင်ကျွန်တော်တို့ကဒီဖြတ်သွားတဲ့ gas နဲ့အေးခံတာဒီမှာမော်တာ main လုပ်ရှိတယ်ပေါ့နော်မော်တာကြီးရှိတယ်မော်တာကြီးလေးကိုဖြတ်ပြီးတော့သွားတာသွားပြီးမှဒီ piston နဲ့မှကြည့်ပြီးကြတယ်မှဒီ bike ကနေပြန်ထွက်ပြီးတော့ဒီကိုသွားတာ oh sorry ဒီမှာ bike ကဒီမှာရှိတယ်ဆိုတော့ကျွန်တော်အောက်မှာအောင်းပြီလို့ဒီမှာဟုတ်ပြီနော်ကျွန်တော်ကမမြင်ဘူးဟောနော်ကင်မရာကင်ထားတော့ဟုတ်ပြီနော်ဒီကနေကျွန်တော်တို့ gate တက်ထားတာဒီမှာ gate ရှိတယ်အဲ့တော့ဒီကောင်းရဲ့ gate ကဒီ gate မှာရှိမယ်ပြမယ်အပူချင်းကဘယ်လောက်လဲဆိုတော့ဒီကောင်း air cool နှစ်ခုရှိရနော် air cool ရယ် water cool ရယ်ဒါဒီလို air cool မှာဆိုရင်ဟိုပုံမှန်ဒီလို air cool ဒီမှာဆိုရင်ကျွန်တော်ဘယ်လောက်ရှိအောင်ဆိုရင်ဟိုသူ့ရဲ့ design လိုက်လို့အမျိုးမျိုးရှိတယ်။အဲ့တော့ကျွန်တော်ကတော့အကြံပေးအဖြစ်ပြောလို့ရှိရင်40-45လောက်ကြားထဲမှာရှိရင်ကိုဒါ normal လို့ပြောလို့ရတယ်နော်။တချို့ set တွေကလည်းပဝန်းကျင်ပူချိန်မြင့်တယ်လို့45နဲ့50ကြားထဲမှာလည်းရှိတယ်ဟုတ်ပြီနော်။အဲ့တော့ range အခုကျွန်တော်တတ်မှတ်လိုက်ရင်40ကနေ50ကြားထဲလောက်မှာရှိတယ်။ဟုတ်ပြီနော်။ Okay နော်။အဲ့ဒီကောင်ရဲ့ pressure ဘယ်လောက်ရှိလဲ40နဲ့50 degree centigrade နဲ့ကိုက်တဲ့ pressure ရှိမှာဟာအဲ့ဆိုရင်အချို့ကအခုမှစကြည့်ပြီလို့ပြောမယ်ကျွန်တော်အရင် post ကြီးလိုက်ဖတ်ပါဟုတ်ပြီနော်ဒီ40 50ဆိုတော့ဒီ gate မှာပြမယ် temperature ကိုပြောတာတနည်းအားဖြင့် gas ရဲ့နော်ဒီ piston ကနေကြစ်ပြီးတော့ထွက်လာမယ် gas ရဲ့ဒီတစ်ချက် line အတိုင်းထွက်လာမယ်နော်ဒီများအတိုင်းထွက်လာမယ် gas ရဲ့ saturation temperature ကိုပြောတာဟုတ်ပြီနော်အဲ့ saturation temperature က40 degree centigrade နဲ့50 degree ဒီ pipeline ကြီးကိုကောက်တိုင်းတော့တရားဒီဂရီရှင်းလေးလည်းဖြစ်လိမ့်ပါเนาะဒါပဲလို့ဆိုကျွန်တော်တို့နေပူတယ်ဗျာနေပူလို့သွမိုးပေါ်တက်ကြည့်လိုက်ပတ်ဝန်းကျင်သွမိုးကပတ်ဝန်းကျင်လေးရဲမှာရှိရပတ်ဝန်းကျင်လေးရဲပူခြင်းကပုံမှန်ချင်းကျွန်တော်35ဝန်းကျင်နဲ့မရှိဘူးဟုတ်ပြီเนาะဒါပေမဲ့သွမိုးပေါ်တက်ကြည့်ရင်သွမိုးကပူရဲဘာလို့တဏီကုံပူခံနေရလို့တဏီကောင်မဲ့ကွန်ပရက်ဆာမောင်းထားရင်တဏီကုံဓာကြီးကပူလာဖြစ်တဲ့အတွက်ဒီပိုက်လိုင်းကလည်းဒီ body နဲ့ထိနာဖြစ်တဲ့အတွက်ပိုက်လိုင်းကပူပူလာတာပဲဟုတ်ပြီเนาะအဲ့အတွက်ပူချိန်ပူများတယ်ဟုတ်ပြီเนาะเนาะနောက်ပြီးတော့ gas ကကျစ်တဲ့အခါမှာကျွန်တော်တို့ကတပေါင်းဆိုရင်ဒီဟာကြီးကိုကျွန်တော်တို့အဓိကအလုပ်လုပ်တာမဟုတ်ဘူးဂိတ်မှာပြတဲ့ pressure နဲ့အပူချိန်ကိုအဓိကလောက်တာဖြစ်တဲ့အတွက်အဲ့ဒါကိုကျွန်တော်အဓိကဦးစားပေးပြောတာဟုတ်နော် saturation temperature လို့ခေါ်တဲ့ဒီ pipeline နဲ့ကိုသွားမယ် gas ရဲ့ pressure gate မှာပြမယ်အပူချိန်က40နဲ့50ကြားမှာရှိမယ်ဆက်ကောင်းနေဟုတ်ပြီနော် 40 နဲ့50ကြားမှာရှိမယ်ဟုတ်ပြီနော်ဒါကဘယ် air cool ခြေလာပဲဖြစ်ဖြစ်ကျွန်တော်တို့အများစုကဒီကြားထဲမှာရှိလိမ့်မယ်ဟုတ်ပြီနော်ဒီကြားထဲမှာရှိလိမ့်မယ် okay အဲ့တော့ဒီမှာဒီကနေထွက်လာတယ်ထွက်လာပြီးရင်ဒီကောင်လေးကတော့ wine spreader လို့ခေါ်တယ်နော်ဒီလို piston သုံးလဲဆိုလို့ကျွန်တော် wine spreader ပါတတ်တယ်ဟုတ်ပြီနော်ဘာမှဖြစ်ပါတတ်တယ်ဘာဖြစ်လို့လဲဆိုရင်ဒီကွန်ပရက်ဆာမောင်းရင်စီလိုက်တယ်ပေါ့အချို့ကပြောတယ်မနေ့ကကျွန်တော်သင်ထားရတယ်စီမလိုက်တဲ့ကွန်ပရက်ဆာဆိုတော့မရှိဘူးဘယ်ကွန်ပရက်ဆာမှမဆိုစီလိုက်တယ်ကွန်ပရက်ဆာရဲ့စီကုံတက်တီမှာကိုကဘာလဲဆိုရင်စီရလိုက်ကိုလိုက်တယ်ဟုတ်ပြီနော်အမုံမွားဖြစ်လိုက်တယ်စီရကုံတက်တီမှာကို gas နဲ့ပေါင်းနိုင်တဲ့ကုံတက်တီရှိရတယ်လိုက်သွားတယ်လိုက်သွားပြီးတော့ပေါင်းဆိုရင်ဒီမှာစီရကြံခဲ့တယ်ကြံပြီးလို့ရှင်ကြံပြီးဆိုရင်ဒီမှာစီတွေတွေ့လိုက်မှာနော်စီတွေနော်စီတွေအောင်အမဖလုတ်ပါပါတယ်ဒီဖလုတ်ပါကကျွန်တော်တို့ပေါင်းဆိုရင်level ကိုလိုက်လို့ပေါ့နော်ယော့သွားရင်အောက်ကျမယ်ဟိုအိမ်သားဟာနဲ့အတူတူပဲဟုတ်ပြီနော်ဒါဖောက်တော့ဒီ flow ကမိထားလို့ရတယ်ဒီအောက်ကပြန်ပြီးစီပြန်ပြီးတော့
this ဟိုဟာဒီ compressor ပို့မဲ့စီပြန်ပိုက်ပေါ့ဒီပိုင်းเนาะစီပြန်ပိုက်ကပိုက်သေးသေးလေးအဲ့မှာနှစ်ထားတယ်အောက်ခြေထိဒီပိုက်နှစ်ပိုက်ကတော့အပေါ်မှာတိတ်ုံမဲ့တိတ်ထားတယ် high pressure ဝင်တယ်ဒီ condenser ထဲကိုပြန်ထွက်သွားတယ်အဲ့မှာစီရပါလေဒီမှာကြံခဲ့တယ်အဲ့စီကြံခဲ့တဲ့ခါမှာဒီအောက်ခြေမှာအပေါက်သေးသေးလေးဖောက်ထားတယ်သူကနော်ဖောက်ထားပြီးတော့စကားဒီပိုင်းတက်ထားတယ်ဒီကောင်ဘာလဲပါဟုတ်ပြီနော်အဲ့တော့ဒီအပေါ်ပိုင်းမှာ high pressure ဖြစ်နေဒီပိုက်ထဲမှာပေါင်းဆို low pressure ဘာလို့လဲဆိုတော့ဒီပိုက်ကဘယ်ကိုသွားရလဲဆိုရင်ကျွန်တော်ဒီမှာ compressor body ကိုသွားထားတာ compressor body ကတခုလုံးက session ဖြစ်တဲ့အတွက် compressor body က session နဲ့ကြိုက်တဲ့ pressure ပဲရှိမယ်ဟုတ်ပြီနော် session နဲ့ကြိုက်တဲ့ pressure ပေါင်းဆိုရင်ဒီ session ဘက်မှာရှိမယ် pressure ပေါ့ဒီမှာ session line မှာပြမယ် gate မှာပြမယ် pressure ဟာဘယ်ခြေလာပဲဖြစ်ဖြစ် air con အတွက်သုံးတဲ့ခြေလာကျွန်တော်ပြောရအောင်နော် air con အတွက်သုံးတဲ့ခြေလာခြေလာဆိုရင်သိကြတယ်အဲ့ gate မှာရှိတဲ့ဟာ 4.4 degree centigrade ကနေ 7.2 degree centigrade ရပဲရှိတယ်နော်ဒီ gate မှာပြမယ်အပူချိန်ဒါပဲဟုတ်ပြီနော်ဘယ်တူတယ်မကြုံအဲ့တော့60ရာခိုင်နှုန်းကတူတယ်မကြုံသိကြတယ်ဟုတ်ပြီနော်ကြော်တယ်ဆိုလို့ရှင်လေဒီ air con မှာထူးခြားခြားအတွက်သုံးဖို့အတွက် special purpose အနေနဲ့လုပ်ထားတဲ့ air con ပဲဖြစ်လိမ့်မယ်ဟုတ်ပြီနော်ဒီအပူချိန်ကဒီကြားထဲမှာပဲရှိတယ်ဟုတ်ပြီနော် okay နော်ဘယ် gas ပဲ3ကြိုက်တဲ့ gas 3အဲ့တော့ကျွန်တော်ပြောနေတာက universal sun ဖြစ်တဲ့အတွက်ကြိုက်တဲ့ gas 3ဒီအပူချိန်ကြားတဲ့ဒီအပူချိန်ကြားထဲမှာရှိလိမ့်မယ်ဟုတ်ပြီနော်ဒီအပူချိန်နဲ့ session မှာဆိုရင်ဒီအပူချိန်ရှိမယ်တစ်ချက်မှာဆိုရင်ဒီအပူချိန်ရှိမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ရှင်းအောင်ပြောရင်ဒီ session မှာဒီ pipe ဒီနေရာမှာ pipeline တက်ပြီးကြည့်လဲရတယ်ဒီနေရာမှာရှိမဲ့ပူချိန်ကဘယ်လောက်လဲဆိုရင် 4.4 ဝင်နေပြီးတော့ 7.2 degree centigrade မှာရှိတယ် gate မှာကြည့်မယ်ဟိုပါနော်ဒါကျွန်တော်ခဏခဏပြောပြပါကြီး gate မှာအပူချိန်ကြည့်လို့ရတဲ့အကြောင်းဟုတ်ပြီနော်ချက်မပြောတော့အဲ့ဒါတော့ဒီမှာဆိုရင်ဘယ်လောက်ရှိမဲ့ဆိုရင် 40 ကနေ 45 degree sorry 50 degree centigrade ကျမှာ design လုပ်ရမယ်ဒါ air con ထုတ်လုပ်တဲ့လူလိုက်လို့တချို့လဲ pipe ဖြစ်မယ်တချို့လဲ sip ဖြစ်မယ်တချို့လဲ 6.5 ဖြစ်မယ်ဒါဖြစ်နေလိမ့်မယ်အနောက်လို့ရှင်းဆက်မောင်းနေဦးမှာလဲပတ်ဝန်းကျင်ပူချိန်လိုက်လို့ဒါ blight ပြောင်းလေးမဒီကောင်ဒီကြားထဲမှာဟုတ်ပြီနော်လက်ခံလို့ရတဲ့ဒါအခြေအနေပေါ့အဲဒီကောင်ဆိုလို့ရှင်လဲ40နဲ့45ကြားထဲမှာပတ်ဝန်းကျင်အခြေအနေလိုက်လို့အခန်းထဲကအပူစုတ်ရမယ်ကိုလင်းလုပ်ကိုလိုက်လို့လိုက်ပြောင်းနေလိမ့်မယ်ဒီကြားထဲမှာရှိရင်အဲ့ဆက်ကမှန်အဲကြောင့် compressor တစ်လုံးကောင်းမကောင်းဘာနဲ့ပဲစစ်လဲဆိုရင်အဝင် pressure မှန်သလားအထွက် pressure မှန်လားဟာဆီကဒီမှာ pressure လဲမဟုတ်ဖ ೇನೆ temperature လေးရေးထားတယ်ကျွန်တော်ထက်လာမမင်းနဲ့ဘုံနော်သိကျင်ရှိမှကျွန်တော် post ရေးထားပြန်ဖတ်ကြည့်ဟုတ်ပြီနော် okayအဲ့တော့ဒီမှာကျွန်တော်တို့အပူကိုင်းထဲဝင်သွားပြီအပူကိုင်းထဲဝင်တဲ့ခါမှာပတ်ဝန်းကျင်အပူပတ်ဝန်းကျင်ကျွန်တော်တို့အပူချိန်မှာရှိတယ်နော်ပတ်ဝန်းကျင်အပူချိန်လေးရှိတယ်ပတ်ဝန်းကျင်လေးကိုပန်ကားဆုပ်တယ်ဆုပ်တယ်ဘယ်လိုဆုပ်ဆိုဒီမှာခြေလာမှာဆိုရင်ကျွန်တော်တို့ဘယ်လိုဆုပ်မလဲဆိုလို့ကျွန်တော်ပြဒီနေရာနဲ့လေးကိုဆုပ်တာဆုပ်ပြီးတော့ဒီကနေပါလဲဆိုရင်ပြန်ထွက်သွားအမ်ဒါပဲဟုတ်ပြီနော်အဲ့လိုဆုပ်တာဒီမှာတော့ဒီလိုတကယ်ဆုပ်တာလက်တွေ့မှာတော့ဒီကြားထဲကနေလဲကျွန်တော်တို့ဒီလိုစုံမယ်ဒီကြားထဲကနေလို့သွားမယ်ဟုတ်ပြီနော်ပြီးရင်ဒီကောင်ကလည်းဒီလိုပြင်ထွက်မယ်အဲ့တော့အသီးသီးပေါ့ဒီမှာတချောင်းလုံးကဒီတချောင်းလုံးကအလိုပူထုတ်မှာဒါကိုတစ်လုံးနဲ့ရှင်းအောင်ပြတာဒါဟုတ်ပြီနော်အဲကြောင့်တချို့ကြတော့အဲ့လိုဒိုင်ယာဂရမ်နဲ့အပြင်လက်တွေဘဝရဲ့ဟာကိုသိမရှင်းကြဘူးဆိုလိုချင်တာဗျာကျွန်တော်လျှက်စစ်လုပ်တယ်လျှက်စစ်လုပ်တယ်ဆိုရင်အပြင်မှာဆိုရင်ခလုတ်ကြီးခလုတ်ဆိုရင်ဒီလို4000ကြီးရှိမယ်ဘောပါလား4000ကြီးရှိမယ်အာဒီမှာအဝိုင်းလေးနဲ့မိခလုတ်နော်အဲဒါမဲ့လျှက်စစ်လုပ်ငန်းထဲမှာပြတယ်တရက်စီလုပ်ငန်းထဲမှာပြအဲ့လိုမပြဘူးဒါခလုတ်ဆိုတာဒါကိုပြတာအဲတင်ငိတာဘာလို့တင်ငိတာဆိုဘာလို့လုပ်အောင်ဆိုရင်တကယ်လက်တွေမှာရှိနေတဲ့ဟာတွေကိုရှုပ်ထွေးတဲ့အတွက်ရိုးရှင်းတဲ့နည်းနဲ့ပြ simplify လုပ်ထားတာပြောတာဟုတ်ပြီနော်အဲ့တော့ဒါကိုပြောတာအဲ့တော့အပြင်မှာဒီကွန်ကြီးကိုဒါဘလိုဝါကြီးလည်းသိရင်ဒါမျိုးကြီးဒါဆိုတော့ light လို့သွားမှာဆိုဒါဒီ light ကိုလည်းပြီးကျွန်တော်ဒီမှာတင်ထားအောင်ပါဟုတ်ပြီနော်ဒါမျိုးကြီးကိုပြောတာနော်ဒီကောင်ကြီးတစ်ခုလုံးကိုကိုစားပြတယ်ဟုတ်ပြီနော်ဒီကောင်ကြီးတစ်ခုလုံးကိုလည်း light ကြည့်လိုက်ကြည့်လိုက်ရင်အဝင်ပိုက်တပိုက်နဲ့အထွက်ပိုက်တပိုက်ပဲရှိလိမ့်မယ်ဟုတ်ပြီနော်ဟိုစနစ်ဒါစနစ်တစ်ခုလုံးဆိုရင်ပြောပါတကယ်လို့ဒီစနစ်တစ်ခုရင်းသည်တိကျစီဆိုရင်ဒီစနစ်တစ်ခုမှာအဝင်ပိုက်တပိုက်အထွက်ပိုက်တပိုက်ရှိမယ်ဒီကောင်မှာအဝင်ပိုက်တပိုက်အထွက်ပိုက်ရှိမယ်ဒီကောင်တို့ကွန်ပရက်ဆာတစ်လုံးရှိမယ်ဒါမှမဟုတ်ရင်ဒီသုံးလုံးပေါင်းမှာကွန်ပရက်ဆာတစ်လုံးပေါင်းနေဆိုရင်ဒီသုံးလုံးပေါင်းရင်အဝင်ပိုက်တပိုက်အထွက်ပိုက်တပိုက်ရှိမှာပဲဟုတ်ပြီနော်ဟုတ်ပြီနော် main ပိုက်ကြီးပြောတာပေါ့နော်အဲသူကသူခွဲဝင်တဲ့ပိုက်ကိုဆိုတာမဟုတ်ဘူးနော်အဲ့တော့ဒီမှာဝင်ပိုက်အဲ့တော့ဝင်သွားတာ gas ကအငွေ့အပူတွေထုတ်လိုက်တဲ့အခါကျတော့ gas ကဒီမှာအဝါရောင်နဲ့ပြထားတွေ့လားတဖြည်းဖြည်းဒီမှာဆိုရင်တဖြည်းဖြည်းနဲ့အငွေ့နဲ့အကြီးနဲ့ရောနေသေးတယ်ဒီမှာဒီလက်ရောက်အကြီးဖြစ်သွားပြီပေါ့ဟုတ်ပြီနော်ဟုတ်ပြီနော်အကြီးဖြစ်သွားပြီနောက်ဒီလောက်လောက်ထိဒီလောက်လောက်စီဆွာတော့ဗျာဥမာပေါ့ဟောအပူချိန်ဘယ်လောက်လဲဒီမှာဝင်လာတဲ့အချိန်တကယ်လို့ဒီဆက်က40နဲ့ဒီဇိုင်းလုပ်ထားရင်40ဒီဂရီစင်တီဂရိတ်ပဲရှိမယ်ဒီနေရာမှာနော်ဒီပိုက်ကမဆုံးသေးဘူးနော်အဲဒီဘက်ကိုရောက်သွားရင်နော်ဒီဘက်ကိုရောက်သွားရင်လည်းဂိတ်မှာပြဘယ်လောက်ရှိမှာလဲအတူတူပဲဒီကိုရောက်သွားတဲ့အချိန်လည်းပြရင်ဘယ်လောက်လဲအဝင်မှာ40နဲ့လုံရင်ထွက်မှာလည်း40ပဲရှိမယ်ဟုတ်ပြီနော်ဒါပေမဲ့ဒါဂိတ်မှာပြမယ်ပူချင်းဒီပိုက်လိုင်းကိုတကယ်ကန်ကြည့်ရင်40မရှိတော့ဘူး
ဆိုလိုချင်တာဗျာ35ပဲရှိမှာဒီပိုက်လိုင်းကိုတကယ်လက်နဲ့ကန်ကြီးရပူကျင်35ပဲရှိမှာ19ဟုတ်ပြီနော်19ဆိုတာဘာမှကြီးကျယ်မဟုတ်ဘူးပရက်ရှာဂိတ်မှာပြတဲ့အပူချိန်နဲ့ဒီပိုက်လိုင်းကိုတိုင်းလိုက်ရတဲ့အပူချိန်နှစ်ခုခြားနားလိုက်ပရက်ရှာဂိတ်မှာပြတဲ့အပူချိန်ထက်ဒီပိုက်လိုင်းမှာကန်ကြီးလို့ရတဲ့အပူချိန်ကအေးနေလို့ရှိရင်ဆိုလိုချင်တာဒီကောင်ပရက်ရှာဂိတ်မှာ40ပြနေဂိတ်ကဒီမှာဘလောက်ပြနေဆိုရင်35ဖြစ်နေအဲ့ဒါ5ဒီဂရီစင်တီဂရိတ်19ရှိရလို့ပြောတယ်ဟုတ်ပြီနော်အတိပဲပေါင်းဆိုရင်ဒီကောင်ကအေးယုံနဲ့မကောက်အီယိုအေးယုံနဲ့မကောက်ဆူမတ်အောက်ကို9ဒီဂရီစင်တီဂရိတ်ရော့နေပြီလို့အတိပဲရဟုတ်ပြီနော်ဒါရှင်းရှင်းလေး19ဆိုတာဟုတ်ပြီနော်အဲကြောင့်အဲကွန်းလုံးကောင်းနေ19ရှိကိုရှိတယ်ဟုတ်ပြီနော်အဲကွန်းတလုံးကောင်းနေ19လို့ခေါ်တဲ့ဟာရှိတယ်ဒါတော့ဆိုရွှုပ်နေနားမထောင်နဲ့တော့ဟုတ်ပြီနော်အဝင်လဲအဝင်ကိုကျော်ဒီထက်ဝင်တာ40နဲ့ဝင်ရင်ဟုတ်ပြီနော်40ဒီဂရီစင်တီဂရိတ်နဲ့ဝင်ရင်ထွက်လဲ40ဒီဂရီစင်တီဂရိတ်ကျွန်တော်ပြောတဲ့ဘူးချင်းเนี่ยပိုက်လိုင်းကိုကန်ကြည့်တဲ့ဘူးချင်းမဟုတ်ဘူးเนาะဂိတ်မှာပြတဲ့ဘူးချင်းထပ်ပြောတယ်ဟုတ်ပြီเนาะအဲကြောင့်ဒီခြေလာကြီးတွေမောင်းပြီဆိုရင်ခြေလာကြီးတွေရဲ့ display မှာเนาะဟုတ်ပြီเนาะ display မှာကိုနန်းစင်း temperature ဘယ်လောက်ရှိတယ်ဆိုတာဖော်ပြထားတယ်အဲ့ဘူးချင်းပြောတာဟုတ်ပြီเนาะဟုတ်ပြီเนาะကျွန်တော်ပြောတဲ့ဘူးချင်းကကိုနန်းစင်း temperature ဘယ်လောက်ရှိတယ်ဆိုတာခြေလာကြီးရဲ့ဒီလို display မှာရေးထားတယ်เนาะအဲ့ဒါပြောတာအဲ့မှာသူကရေးထားတယ် temperature မှာနှစ်ခုတစ်ချက်ပိုက် temperature ကိုနန်းစင်း temperature ဆိုရေးထားတယ်နှစ်ခုတစ်ချက်ပိုက် temperature ဆိုတာဒီပိုက်လိုင်းကိုကန်ကြည့်ရင်တိမဲ့ဘူးချင်းပြောတာကိုနန်းစင်းတမ်ပရေချာဆိုဒီပိုက်လိုင်းထဲမှာဖြတ်သွားတဲ့ gas ရဲ့ situation temperature ကိုပြောတာဟုတ်ပြီနော်မှတ်ထားအောင် okay နော်ခြေလာမှာတမ်ပရေချာနှစ်မျိုးပြလိုက်မယ်တစ်မျိုးကတစ်ချက်တမ်ပရေချာလို့ပြောတယ်တစ်ချက်ပိုက်တမ်ပရေချာဆိုရင်ပိုက်တမ်ပရေချာဆိုဒါကိုပြောတာဟုတ်ပြီနော်ကိုနန်းစင်းတမ်ပရေချာဆိုဒါကိုပြောတာဟုတ်ပြီနော် okay နော်အဲ့တော့ဒီတမ်ပရေချာဟာဒီထွက်တဲ့အထိအဝန်းနဲ့ထွက်တယ်မပြောင်းဘူးကွန်းထဲမှာပြောင်းတာဘာပဲပြောင်းသလဲဆိုရင်ဝင်တော့အငွေထွက်တော့အရှိဖြစ်သွားတယ်ဒါပဲပြောင်းတာအပူတွေထွက်သွားလို့နော်ပူတွေထွက်သွားလို့ okay အဲထွက်သွားတဲ့ပူချိန်က40ဒီဂရီစင်တီဂရိတ်နဲ့နော်ဂိတ်မှာပြမဲ့ပူချိန်နော် okay လာပြီအဲ့မှာဒီကလာမယ်ဒီကလာပြီးရင်သူဘယ်ကိုသွားမလဲ expansion bar ကိုသွားမယ် expansion bar နော် expansion တစ်ပိုက်ကိုသွားမယ် expansion တစ်ပိုက်ကအလုပ်ကဘာလုပ်တာလဲနော်အဲ့ဒါမှမသိရင်ဒီခြေလာ light လွတ်အောင်ကြည့်နေလို့မဖြစ်တော့ဟုတ်ပြီနော် expansion တစ်ပိုက်က pressure ကို short ပေးတာဟုတ်ပြီနော်ဒီကလာတဲ့40ဒီဂရီစင်တီဂရိတ်ကိုဘယ်လောက်ထိရောက်အောင် short ပေးမှလဲဆိုရင်4.4 degree centigrade ကနေ 7.2 degree centigrade ကြာရအောင် pressure short ပေးမှာဘလိုနည်းနဲ့ short လဲမမေ့နဲ့ပိုက်ကြီးကနေလာတယ်ပိုက်သေးသေးလေးထွက်သွားတယ်ပြီးပိုက်ကြီးထွက်သွားတယ်ဒီလိုကြားထဲမှာနော်အပေါက်လေးကျင်းလိုက်ပြီးတော့ short တဲ့ပုံအဲ့ဒီအပေါက်ကိုတာမန်ရေခဲတက်တာတဲ့ air ကမှာတော့ cavity juice ကိုသုံးပြီးတော့ပိုက်လေးနဲ့အသေးဒီကောင်လှုပ်ထားတယ်ဒီကောင်ကျတော့အရှင်ဘာလို့ဒီကောင်အရှင်လှုပ်လဲဆိုရင်ဒီ A coin ကနေအစာဦးထဲမှာယူသုံးမယ်ကျွန်တော်တို့အေးပေးရမယ်ပမာဏတနည်းအဖြစ်ပြောရင်အပူဆော့မယ်ပမာဏဟာအပြောင်းလဲရှိတယ်ရှိတဲ့ခါကျရင်ဒီထဲမှာလိုအပ်တဲ့ပမာဏ gas ပမာဏပဲကျွန်တော်တို့ကပို့ပေးမှာပို့မှာဖြစ်တဲ့အတွက်ဒီ A coin ထဲမှာရှိနေတဲ့ကျွန်တော်တို့လုတ်အပြောင်းလဲကဘယ်မှာလာတက်ရောက်လဲဆိုရင်ပြန်လာတဲ့ရေရဲ့အပူချိန်ပေါ့နော်ဒီမှာ A coin ကိုပြန်လာတဲ့ရေရဲ့အပူချိန်နော်ဒီပုံမှာလာတက်ရောက်တယ်ဟုတ်ပြီနော်လာတက်ရောက်တယ်အဲ့ပုံမှာလာတက်ရောက်တဲ့အတွက်ကျွန်တော်တို့ကအပေါင်းဆိုရင်အဲ့ပူချိန်မှာမှာကြည့်ပြီးကကြမှာကျွန်တော်တို့ကနော်အဲ့ပူချိန်ရောက်ပေါင်းဆိုရင်ဒီပုံမှာရှိရဲ့ gas ရဲ့ပြန်လာတဲ့ပူချိန်ကလည်းမြင့်လာမယ်မြင့်လာတဲ့ပူချိန်ပုံမှာကြည့်ပြီးကကြမှာကျွန်တော်ဒီဘားကိုအပိတ်ဖွင့်လို့တာတကယ်လို့ပြန်လာတဲ့ gas ရဲ့ပူချိန်ကမြင့်နေရဆိုလို့ရှိရင်ဒီဘားကိုကြဲကြဲဖွင့်ပေးမယ်ဒီဘားကိုကြဲကြဲဖွင့်ပေးခြင်းအပြင်ဒီ evaporator coin ထဲကို gas များများရောက်များများရောက်တော့ပေါင်းဆိုအပူများများစုပ်နေတာပေါ့ဗျာဟုတ်ပြီနော်အပူများများစုပ်တော့ဟွာဖြစ်တယ်အဲ့တော့ဒီမှာကျွန်တော်တို့ဒီကပြန်လာတဲ့ gas ကအပူများများစုပ်ရင်ပူပူလာမှာပေါ့ဟုတ်ပြီနော်ပူလာပြီတတ်မှတ်ထားတဲ့အနေထားရောက်လို့အပူတွေညော့သွားပြီးအေးသွားပြီဆိုရင်ဒီဘားကပြန်ကျင်းလိုက်မယ်ကျင်းတဲ့အခါကျ gas ကနည်းနည်းပဲဝင်နေဟုတ်ပြီနော်နည်းနည်းဆိုတာဟိုတေချာတော့ဒီ range တွင်းမှာပဲရှိတယ်ဟုတ်ပြီနော် okay နော်အဲ့ဒါကိုချိန်ဆပေးဖို့အတွက် okay နော်အထက်ထဲမှာအပူဆုပ်စီကအများကြီးမရှိဘဲနဲ့ gas တွေအများကြီးထည့်လိုက်မယ်ဆိုလို့ရှိရင်ပြန်ထွက်လာတဲ့အခါအဲ့ gas ကအဲကျွန်တော်တို့ကအငွေ့ပြန်နိုင်မှာမဟုတ်ဘူးမပြန်နိုင်လို့ရှိရင် compressor တွေကိုအကြီးကြီးပြန်ပါသွားလိမ့်မယ်ပြန်ပါသွားလဲမပူပါနဲ့ compressor လောင်တက်တူအကျူမလီတာကိုခံထားတယ်ဒါကျွန်တော်တို့ split တဲ့ aircon မှာတွေ့ရတဲ့ accumulator မဲမဲလုံး compressor ဘေးကမဲမဲလုံးနဲ့အတူတူပဲဒီကောင်ကဆက်ကြီးသွားတဲ့ accumulator ကြီးကိုအကြီးတက်တယ်ဒါပဲကွာဟုတ်ပြီနော်ဒီကောင်ကတော့ဆက်သေးတယ်ဒီကောင်လောက်ပဲဖြစ်တဲ့အတွက် accumulator လေးက3လမ4လမလေးတက်တယ်ဒီကောင်ကျတော့ဆက်ကြီးသွားတဲ့အတွက် accumulator ကြီးကတစ်ပေ2ပေအချင်းက6လမ10လမဖြစ်သွားမယ်ဒါပဲ okay နော် okay အဲ့တော့ဒီမှာကျွန်တော်တို့ပြန်လာပြီ expansion bar ကိုမယ် expansion bar ကအပေါက်ကကျင်းတယ်ဒီကောင် auto လုပ်ပေးတဲ့အပေါက်ဒီကောင်ဒီ bobbin ထိတ်လောက်လေးပဲရှိတယ်နော်အပေါက်ကလေးကကျင်းကျင်းလေးနော်ဘောပင်ထိတ်တာသားပေါ့ဗျာအဲတင်စားပြီးပြောတာပေါ့အဲ့လောက်ပဲရှိတယ်ကျင်းတဲ့အခါကျတော့ဘောင်းဆိုရင်မတော်ဆအမှုံမွားတွေကလည်းရိုးရေခဲတက်တာမှာချုပ်ဖြစ်တယ်လို့ပဲဖြစ်နိုင်တဲ့အတွက်ဒီမှာဆွေနာတွန်ရဖစ်တာတွန်ရကျွန်တော်ထည့်ပေးထားတယ်နော်ဖစ်တာတွန်ရဟာ expansion bar ရှိတယ် expansion device ရဲ့ရှေ့မှာအမြဲတမ်း
မပါမဖြစ်တတ်ပြရတယ်ပါလီကောင်းလီပဲမပါလဲဘာမှမဖြစ်လို့မဖြစ်နေမပါရင်ဒီကောင်းပိတ်နိုင်တယ်ဟုတ်ပြီနော်ဖီတာတွန်ရနောက်တစ်ခုကြတော့ဒီ pipeline ထဲမှာရှိနေတယ်မတော်တဆကျွန်တော်တို့ pipeline နေပါတယ်ဒီကောင်းကြီးဒီတိုင်းဖြစ်လာတာမဟုတ်ဘူးကျွန်တော်တို့ကဒီ pipeline ကြီးကကြီးဖြစ်မဲ့တန်ဖြစ်မဲ့ဝရင်းစောထားတဲ့အမှုံမွားတွေရှိဒီအမှုံမွားတွေက pipeline နဲ့ပါမယ် pipeline နဲ့ design compressor တွေရအောင် compressor ကြီးပျက်စီးသွားမယ်နော်အဲ့တော့မပျက်စီးအောင်အမှုံမွားတွေကိုစစ်ပေးရဒီကောင်းဟုတ်ပြီနော်ဒီကောင်းအဲ့တဲ့ဘောင်ဆိုပိတ်တတ်တယ်ပိတ်တတ်တဲ့အတွက်ဒီ strainer တွန်ရပါရင်ဒါမသေးမချင်းမှတာကြည့်လိုက် strainer တွန်ရတနည်းအားဖြင့် filter တွန်ရရဲ့အဝံထွက်မှာဒီ filter တွန်ရကိုဖြုတ်လဲလို့လွှဲအောင်နော်ဘယ်လိုလဲဆက်ဒီကောင်ပိတ်မှာဟုတ်ပြီနော်ပုံမှန်လုံးလုံးနေဆိုရင်ဖီတာတွန်ရရဲ့အဝန်ကလည်း40ဒီဂရီစင်တီဂရိတ်ပဲအထွက်ကလည်း40ဒီဂရီစင်တီဂရိတ်ဒါဆိုဂိတ်မှာပြတဲ့ pressure ကိုပြောနော် pressure ကြည့်ပြောတယ်ဘူးချင်းပြောတာဟုတ်ဂိတ်မှာပြမယ်ဘူးချင်းဒါပဲယော့ရင်ဆွေးနာတွန်ရကိုဖြတ်တဲ့အတွက်နည်းနည်းလေးယော့တယ်ဘလောက်ယော့နိုင်လဲဆိုတာဆွေးနာတွန်ရပေါ်မှာ spec specification လို့ခေါ်တဲ့အချက်လေးတွေရေးထားတယ်ဟုတ်ပြီနော်ဆွေးနာတွန်ရကိုဒီကောင်ဘလောက်နဲ့ဖြတ်တယ်ဆိုရင် pressure ဘလောက်ယော့နိုင်လဲဆိုတာရေးထားယော့ရင်ဘူးချင်းနည်းနည်းလေးယော့အများကြီးမကွာဘူးဒီကောင်40ဆိုတရက်ထွက်သွားရင်အဲဆိုတော့ဒီမှာ35နဲ့ထွက်လာတယ်ပေါ့နော်ဒီကဆက်ကူးဖြစ်သွားလို့35ဖြစ်သွားလို့ဆိုရင်ဒီထွက်မှလည်းပါအောင်ဆိုရင်အပူ gas ရဲ့အပူချင်းကဂိတ်မှာတော့40ပဲ pipeline ကကြည့်ရင်35မဟုတ်တော့ဘဲနဲ့33လောက်ဖြစ်ကောင်းဖြစ်လိမ့်မယ်နည်းနည်းလေးပဲညော့မှာညော့လဲဟုတ်ပြီနော် okay နော် okay ဒါကတော့တကယ် pipeline ထဲမှာရှိမဲ့ gas ရဲ့တကယ်အပူချင်းပြောတာနော်ဂိတ်မှာပြမဲ့ pressure ကတော့ဂိတ်မှာပြမဲ့အပူချင်းကတော့ဒါအတိုင်းပဲမညော့ဘူးကွန်ဒစာဝင်တော့ကလည်း40ဆိုရင်အထွက်လည်း40ပဲမညော့ဘူးဟုတ်ပြီနော်အဲ့တော့ကြာဒီကောင်ပိတ်ရင်လဲဖို့အတွက်မဘားလေးတက်ပြတာ shadow bar play နော်ရှက်တော့ဘာတက်တယ်ရှက်တော့ဘာမတက်ရင်ကျွန်တော်ဘာတက်လဲဆိုလိုနိုက်ဘာတက်တယ်မယ်ဒါဘာလို့တက်ထောင်ဆိုရင်ဒီကောင်ပိတ်သွားတယ်ဆိုလို့ရှင်တိတာတယ်ဒီအဝင်အထွက်ပူခြင်းရပါဖြစ်လို့ဆိုရင်အဝင်ကပူမယ်အထွက်ကအေးသွားမယ်ဟုတ်ပြီနော်ဒါဆိုတိတာတယ်ပိတ်သွားပြီပေါ့ဟုတ်ပြီနော်နော်တကယ်လို့ဒီအဝင်ဟာမရောက်ပါနဲ့ဆရာကြီးအချင်းချင်းနေဟာဟာငါဆရာမြောင်နေဟုတ်ပြီနော် okay အဲ့တော့ဒီမှာအဝင်ကပူမယ်အထွက်ကအေးမယ်ပိတ်သွားရင်နော်တကယ်လို့ပုံမှန်တိုင်းဆိုရင်အဝင်ကလည်းပူမဲ့ထွက်လာပူတယ်ဆိုတာနွေးတာပြောတာဗျာအရင်တော့မပူဘူး35ဒီဂရီဆင်းဆိုတာရိုင်းပူတဲ့အနေထားမျိုးပေါ့ဟုတ်ပြီနော်ဟုတ်ကဲ့နော်နွေးနွေးလေးပြောတာပေါ့နော်အဲ့တော့ထွက်သွားမယ်အဲ့တော့ဒီကောင်ပိတ်မပိတ် gas တွေပါမပါအနေထားပေါ့ရေမွေ့တွေပါမပါဒီမှာကြည့်လို့ရတယ် cycle လို့ခေါ်တယ် moisture indicator ပါတယ်မပါတဲ့ဆက်မရှိဘူးခြေလာမှာဆက်တိုင်းကိုပါတယ်မပါဘူးဆိုရင်ဒါခိုးထားတာပဲပါဦးပါရတယ်ဘာမှလည်းတန်ဖိုးမရှိဘူးဒါလေးကြည့်ကြမြင်ဆွေးနာတွင်ရဟာ moisture တွေကိုစစ်နိုင်သလား gas အခြေအနေဘယ်လိုရှိလဲနေလားများလားဒီကောင်ကြည့်လို့ရတယ်အဲ့တော့ဒီ strainer တွန်ရပါရင်ဘာပါတယ် cycle လို့ခေါ်တဲ့ moisture indicator ပါတယ်เนาะမဖြစ်မနေကိုပါတယ် okay เนาะ okay နောက်တစ်ခုကြပါရှိလဲဆိုရင်အဲ့ဒါထွက်လာပြီဒီမှာ sniper sniper ကတော့စနစ်ရက်တဲ့အခါမှာကျွန်တော်တို့ဘာဖြစ်လဲဆိုရင်ဟိုစနစ်ဆက်ရက်သွားတဲ့အခါမှာ gas ကို circulation ရက်သွားအောင်ပေါ့เนาะတနည်းအားဖြင့်ဒီက high pressure ဘက်ကကောင်မတော်တဆဟိုပေါ့ကျွန်တော်တို့ high pressure ဘက်ကကောင်ကကျွန်တော်တို့ကဒီမှာဟိုရှိနေတဲ့ gas ကိုကျွန်တော်တို့ကဒီမှာခဏလေးဆက်ဆံရရင်ရက်သွားအောင်လို့စစံအလုပ်လုပ်မယ်ဆိုဒီကောင်ဖွင့်မယ်ဆိုနိုင်ပါဟုတ်ပြီနော်ဖွင့်တာနဲ့ဆက်ဖွင့်တာနဲ့ဒီကောင်ဖွင့်ပါလေဟုတ်ပြီနော်အဲ့တော့ဒီဆိုနိုင်ပါပါမယ်ဆိုနိုင်ပါလည်းမပါမဖြစ်ပဲဟုတ်ပြီနော် okay ပြီးလို့ရှင်ဒါ expansion bar ကိုရောက်တယ် expansion bar ကိုရောက်ရင်ဆိုတော့ရှင်းပြလို့ပဲဒါဒီကနေ A ကွန်ရောက်မယ် A ကွန်ကဒီမှာပိုက်ကွာဒီ A ကွန်ရလဲဒါနီးပညာရပေါ့ဗျာ A ကွန်ကကျတော့ကျွန်တော်တို့ကဒီလိုသွားတာရှိတယ်ဒီမှာ A ကွန်ဆိုရင်ကျွန်တော်နမူနာပြရင် A ကွန်ကဒါအလုံးကြီးဟုတ်ပြီနော်ဒါတူတူပဲကျွန်တော်ဆွဲပြမယ်A ကွန်အလုံးကြီး A ကွန်မှာကျွန်တော်တို့ကအထက်မှာပါပေါင်းဆိုပိုက်တွေပါတယ်ဟုတ်ပြီနော်ပိုက်ပါတဲ့ခါကျကျွန်တော်တို့ဘာရှိလဲဆိုရင်ပိုက်ကကျွန်တော်တို့ဒီမှာဒါရေပိုက်ဟုတ်ပြီနော်ရေပိုက်ကဒီလိုသွားရဆိုတော့ဗျာရေပိုက်ကဒီလိုထွက်သွားဟုတ်ပြီနော်ရေပိုက်ထွက်သွားဆိုရေပိုက်ဘေးထဲမှာနေရာလွတ်ရှိတယ်နေရာလွတ်တဲ့နေရာကိုဘာဖြစ်လို့ဆိုရင်ကျွန်တော်တို့က gas ကနေရာယူမှာဟုတ်ပြီနော် gas ကနေရာယူမှာနေရာယူမှာဆိုတော့ကျွန်တော်တို့ကတကယ်လက်တွေ့မှာတော့ဒီလိုကြီးရှိကြမှာလည်းရှိမယ်ဘေးတိုက်လည်းဖြင်းဖြင်းမယ်အပေါ်လည်းဖြင်းဖြင်းမယ်ဟုတ်နော်ပြရဖြစ်တယ်ဆိုရင်ဒီမှာ gas ကဝင်တယ်ပြီးရင်ပါလို့ထွက်မယ်ပေါ့အဲဒီကောင်လို့ဆိုရင်ကျွန်တော်ဒီမှာရှိတယ်အဲ gas ကဒီကဝင်တယ်ပေါ့နော်အဲအာဒီက sorry ဒီကဝင်တယ်ပြီးရင်ဒီကပြန်ထွက်တယ်ပေါ့နော်နောက်ပြီးဆိုရင်ကျွန်တော်ဘယ်ရပြန်ထွက်မလဲဆိုရင်ဒီကနေပြန်ထွက်တယ်အဲဒီကနေပြန်ထွက်တယ် okay နော်ပြန်ထွက်တယ်ဒါကရေဝင်ထွက်ဒါကရေပါလို့ဆိုရင်ဝင်တယ်ဒါပါလို့ဆိုရင်ထွက်တယ်ပေါ့နော်စသဖြင့်နော် okay ဒါရမယ်ပေါ့နော်အဲ့တော့ဟို sorry sorry ဒါဝင်တယ်ဒါထွက်တယ်ပေါ့ဗျာဒါပူတဲ့ကောင်ပြန်လာမှာဆိုတော့ပူတဲ့ကောင်အပေါ်ကဟုတ်ပြီနော်အေးတဲ့ကောင်အောက်ကထွက်ပြီနော် okay အဲဒါကရေဝင်ထွက်ဒါက gas အဝင်ထွက်ဒီကနေဘယ်လိုသွားမလဲဆိုရင် compressor ကိုသွားမယ်ဟုတ်ပြီနော်အဲဆိုဒီ bike က compressor ကိုသွားမယ် bike နော်အဲ့တော့ဒီကောင်ကိုကြော်ဝိုင်း temperature ဘယ်လောက်ရှိမလဲဆိုရင် 4.4 ကနေ 7.2 ဘယ်ဆက်ဖြစ်ဖြစ်ဘယ် air ကိုမှဖြစ်ဖြစ် gas အမျိုးအစားပဲပြောင်းသွားမှာ gas အမျိုးအစားတောင်းတဲ့အတွက် pressure ပဲပြောင်းသွားမှာအပူချိန်ကဒီပူချိန်ပဲဘယ်ပူချိန်လဲမင်းနဲ့ဂိတ်မှာပြမယ်ပူချိန်ပြောတာဟုတ်ပြီနော်ထပ်ပြောမယ်နော်
ခိမ့်မှာပြမယ်ဘူးကြီးအဲ့တော့ဒီ expansion မှာထွက်ရင်အကြီးအကြီးဟာဒီအခန်းထဲကလာမဲ့အခန်းထဲကရေကနေဒီမှာအခန်းထဲကရေကဒီအပူကဒီမှာဝင်လာပြီရေကပြီးရင်ပြန်ထွက်သွားပြီပြန်ထွက်သွားပြီဆိုတော့ဒီကောင်ကအခန်းထဲကပြန်လာတော့ကခန်းထဲကပြန်လာမဲ့ရေရဲ့အပူချိန်ကကျွန်တော်တို့ standard အရာပြောရအောင်နော်55ဒီဂရီစင်တီဂရိတ်55ဒီဂရီဖာရန်ဟိုက်ရှိတယ်စင်တီဂရိတ်နဲ့ဆိုလို့ရှိရင်ကျွန်တော်တို့7.2ပေါ့ဗျာအဲ sorry စင်တီဂရိတ်နဲ့ဆိုရင်12ကျော်ကျော်ရှိမှာပေါ့နော်အဲ12.2လောက်ရှိတယ်ဆိုတော့12ပဲသဘောထားပါဗျာနော်ဒီကောင်ထွက်တဲ့ခါ7ရှိတယ်ပေါ့နော် 7ရှိတယ်ပေါ့နော်အဲ့တော့ဖာရန်ဟိုက်နဲ့ကျွန်တော်မပြောတော့12ရှိတယ်ဝင်လာတယ်တက်မှာအပူတွေပေးခဲ့ပြီးတော့ဒီကောင်ပြန်ထွက်သွားရင် 7 ရှိတယ်ဘာဖြစ်လို့ဆိုရင်ဒီကဝင်လာတဲ့ gas ကကျွန်တော်တို့ကတကယ်လို့ 4.4 နဲ့7.2 ကြာ5ရှိမယ်ဆိုတော့ဗျာဥမာဒီဝင်လာတဲ့ gas ရဲ့ဒီကဝင်လာတဲ့ gas ရဲ့အပူချိန်က5ဆိုတော့ကြာတော့ဒီကောင် 7.2 12ဖြစ်နေတဲ့ခါကျတော့ဒီကောင်နဲ့ဘာဖြစ်လဲဆိုရင်ဟောပြီနော် A နေတယ် A နေတဲ့ခါကျတော့ဒီထက်မှာရေထဲမှာပါတဲ့အပူကဘာဖြစ်လဲဆိုရင်စုပ်သွားမယ်ဟောပြီနော်စုပ်သွားပြီးတော့ဘာဖြစ်လဲဆိုရင်သူကဒါအခန်းထဲကိုပြန်မယ်နော်နှစ်ပိုက်နော်အခန်းထဲကိုပြန်သွားမယ်အခန်းထဲကိုပြန်ပြီးဘယ်ကိုရောက်မှာလဲကျွန်တော်ကကြည့်မယ်နော်အခန်းထဲကိုပြန်ပြီးဘယ်ကိုရောက်မလဲဆိုဒီမှာရောက်မှာဟောပြီနော်အခန်းထဲကိုပြန်ပြီးဒီမှာကြည့်ဒီနှစ်ပိုက်ဒီနှစ်ပိုက်အတူတူပဲအခန်းထဲကိုပြန်မယ်နော်ဒီမှာဒီကပြန်ဝင်လာတယ်ဒါထွက်သွားတယ်ဗောဒီကောင်တော့ပုံဆွဲတာနဲ့မှားတယ်တော့ဘူးတဲ့ဘိုက်ကအပေါ်ကရှိရမယ်ဟောပြီနော်ပြန်ထွက်လာတယ်ထွက်ပြီးဘယ်ကိုသွားရလဲเนาะဟုတ်ပြီเนาะဘယ်ကိုသွားရလဲဆိုရင်ဒီမှာကြည့် A ရှူသွားတာ A ရှူရဲ့အဝန်သွားတယ် S ရဲ့အဲ့တော့ဒါတကယ်လို့တစ်လုံးနဲ့မဟုတ်နှလုံးဖြစ်ရင်ဒီလိုဈာထဲမှာပိုက်ကိုတီးတီးခံပြီးတော့ A ရှူနှလုံးသာရှိမယ်ဒါအစားအုပ်၄ရက်ရှိရဆိုတော့ဗျာ၄ရက်ရှိဆိုဒါအသုံးနဲ့ရှိရဆိုရင်ဒါနှလုံးကတစ်ထက်မှာ ground flow ပေါ့ဒီနှလုံးက fast flow ပေါ့เนาะဒီနှလုံးကဘာလို့ဆိုရင် second flow ပေါ့ဒီနှလုံးကအဲ့တော့ဒါရေးပိုက်တွေဒီလိုခွဲသွားမှာပေါ့အဲ့တော့ဒီတစ်ခုချင်းဒီမှာတော့ပါပြပေါင်းဆိုရင်ဆိုတော့ကျွန်တော်ပြောသလိုတခုချင်းဒီမှာဘားတွေပါမယ်ဘလိုဘားတွေပါမယ်ဆိုဒီမှာကြည့်ရမယ်အဲတခုချင်းဒီမှာဘားပါမယ်ဒါတော့ FCU သေးလေးပေါ့ဘားတန်လဲကျွန်တော်ဆိုတော့ပြောပြီဒီကဝင်နေဒီကထွက်တယ်โอเคเนาะဖာနိုင်းနေဆိုရင်ဟိုအဲ့တော့ဒီမှာဝင်နေဆိုရင်7.2ဖြစ်မယ်ဆိုရင်ဒီကထွက်ရင် 12.2 ပေါ့အဓိကပေါင်းဆိုရင် FCU ရဲ့ဝင်တဲ့ခါမှာသူ့ရဲ့ standard က 5°C rate กว่าတယ်အဝင် 7 ဆိုရင်အထွက် 12 ပေါ့အဝင် 7.2 ဆိုအထွက် 7.2 အဝင် 6 ဆိုရင်အထွက်က 17 ဒါဆိုအဆင်ပြေတယ်အဲ့ဒါပြောချင်တာဟုတ်ပြီเนาะဒါဖန်ကွန်ယူနစ်အဟုတ်ပြီဖန်ကွန်ယူနစ်မဟုတ်ဖက်နဲ့ကျွန်တော်တို့က A ရှူကြီးအကြီးဟုတ်ပြီနော် A ရှူကြီးဆိုဘယ်လိုအမျိုးလဲမကြီးဒါမျိုးကြီးနော်ဒါမျိုးကြီးဒါမျိုးမှာပိုက်ကပါလဲအဝင်နဲ့အထွက်နှစ်ပိုက်ပါတယ်ဟုတ်ပြီနော်ဒီမှာကြီးဒီပိုက်လို့ကျွန်တော်သဘောထားလိုက်မယ်ဒီပိုက်မကြီးဒါဆိုရင်ဒီဘက်ကဝင်တယ်ဒီဘက်ကထွက်တယ်ဟုတ်ပြီနော်ဒါဟုတ်ပြီနော် A ရှူကဘယ်လိုလုပ်တာလဲဆိုတော့ဒါလေကအခန်းထဲကလေကိုပြန်ဆုပ်တယ်ပြန်သွားမယ်ပေါ့အဲဒါဒီမှာပြန်သွားမယ်ပေါ့နော်ဒါအခန်းထဲကလေဝင်မယ်ဝင်ပြီးတော့ဒီမှာပါရှိလဲဆိုရင်အဆင်စင်ရှိမယ်။ဘာလို့ရှိမလဲအေးရှိတယ်မှာဟုတ်ပြီနော်။ဒီမှာတစ်ချက်ကြည့်မယ်။ Okay နော်။ဒါအခန်းထဲကကျွန်တော်တို့ပြန်ဝင်လာတဲ့လေဟုတ်ပြီနော်။ဒါကြတော့မတော်တဆအခန်းထဲကိုအပြင်ကလေတစ်ချက်ချင်းထည့်လို့ရတယ်ဟုတ်ပြီနော်။ဒါအေးရှူဒီမှာတကွာဒီကွိုင်းပေါ့နော်။ Okay နော်။ဒီကွိုင်းရှိမယ်ဟုတ်ပြီနော်။ဒီကွိုင်းရှိမယ်ဆိုတော့ကျွန်တော်တို့ကဒါအပူကွိုင်းတော့ကျွန်တော်မပြောတော့ဘူးနော်။ပြီးရင်ဒီကွိုင်းမှာကျွန်တော်ဘာရှိဆုံးဖစ်တာရှိမယ်ဒီမှာဖစ်တာအကျန်းဟုတ်ပြီနော်ဖစ်တာအကျန်းဒီမှာဘက်ဖစ်တာလို့ခေါ်တယ်အဲ့တော့ထပ်ပြီးတော့စစ်တာရှိမယ်ပို့ပြီးတော့အမုံမွားတွေပို့စစ်တယ်ဒါအကျန်းစစ်တယ်ဒါအမုံမွားစစ်တယ်ဘာဖြစ်လို့ဆိုတော့ဒီဘက်ဖစ်တာရှိမှဒီအကျန်းမခံထားရင်ဒီဘက်ဖစ်တာမြန်မြန်ပိတ်တယ်ဟုတ်ပြီနော်အဲ့တော့ဒီမှာမြန်မြန်စစ်တယ်စစ်လိုက်တဲ့ခါကျလို့ရှင်အမုံမွားတွေမရှိတော့ဘူးမရှိတဲ့ခါကျတော့ဒီဘလူးဝါဆုပ်တယ် supply air လို့ခေါ်တဲ့ဒါအခန်းထဲကိုပို့လိုက်တယ်အခန်းထဲကိုပို့လိုက်တဲ့ခါကျတော့ဘာဖြစ်သွားလဲဆိုရင်အဲဒီမှာပေါ့ဒါကိုကျွန်တော်အချက်ကြီးပြရင်ဒီမှာဒါကပြန်ဝင်လာတဲ့ဟာဒါမှမဟုတ်ရင်ရပြန်လာတဲ့ဟာဒီမှာပေါ့ဒါ return ဒါပြန်လာတယ်ဟုတ်ပြီနော်ဒါပြန်လာတဲ့လေဟုတ်ပြီနော်ပြန်လာတဲ့လေဒါပါ fitter fitter မှာလည်းနှစ်ခုကိုသားပြီးတော့စောစောပြောတယ်အကျန်းရယ်ဒီရှေ့မှာဆိုရင်ပါဆိုရင် back fitter လို့တစ်ခုပါမယ်လေကဒါ outside air လို့ခေါ်တယ် fresh air လို့ရတယ်ပေါ့မလို့ဆိုရင်ကျွန်တော်ခဏပိတ်ထားလိုက်မယ်နော်ဒါစက်ကြီးဒီမှာတော့ fresh air မဖြစ်မနေလို့ပဲအခန်းဘာလို့ဆိုရင်အခန်းထဲမှာနေတဲ့လူတွေကနေတာကြာလို့ရှိရင် oxygen ကိုရှူတယ်ဒီအခန်းထဲရဲ့လူတွေက oxygen ကိုရှူတယ်ကာဗွန်ဒိုင်အောက်ဆိုက်ကိုထုတ်တယ်အဲ့တော့ဒီခန်းလေးမှာကြာလိုက်ရင်အောက်ဆီဂျင်ပမာဏနည်းသွားတယ်လူကစားလိုက်တာ哦ပြီးရင်ဘာလို့ဆိုကာဗွန်ဒိုင်အောက်ဆိုက်တွေများလာများလာရင်လူတွေကအိတ်ချင်လာအဲ့ကြောင့်ဟောကန်းနေမှာလူတွေများရင်လူတွေကအိတ်ချင်တယ်ဘာလို့အိတ်ချင်လဲဆိုတော့ကာဗွန်ဒိုင်အောက်ဆိုက်ပမာဏများလာလို့ Okay เนาะအဲ့တော့ကြတော့ဒီခန်းထဲမှာဘာလို့ဆိုလိုအပ်ရင်အောက်ဆီဂျင်ပမာဏကိုကျွန်တော်ကဘာလို့ပေးရလဲဆိုရင်ဟိုထပ်ထည့်ပေးရတယ် Okay เนาะထပ်ထည့်ပေးရခါဘယ်ကအောက်ဆီဂျင်ပါမလဲဆိုအပြင်ကလေယာပါမှာအပြင်ကလေယာပါခြင်းနဲ့ဆိုရင်ကျွန်တော်ကဒီအောက်ဆိုက် air လို့ခေါ်တယ်ဒီတကားလေးကိုဟိုကွန်ထရိုးတွေနဲ့ဖွင့်လိုက်တာပေါ့ဗျာဖွင့်လိုက်ရင်လေယာပြန်ထွက်လာမယ်ပြန်ထွက်လာပြီးဒီမှာပြန်ထွက်လာမယ်ဒီမှာကျွန်တော်လိုင်းကပါတယ်ဗျပြက်သွားလို့เนาะပြက်သွားလို့ဆိုတော့ဒီမှာကျွန်တော်ဒီမှာလာမယ်ဒီလိုလာမယ်ပြီးရင်ဒီမှာဒီလိုလာမယ်เนาะအဲ့လိုလာမယ်လာပြီးရင်ကျွန်တော်ပေါင်းဆိုရင်ဒီကိုသွားမယ်အဲ့ဗျာဒီမှာဂရေတွေပါမယ်ဟုတ်ပြီเนาะဒီမှာကျတော့ပေါင်းဆိုရင်ဒီခန်းထဲကိုဝင်မဲ့လေပမာဏကိုထိမ့်ချုပ်တာတဲ့ကော
variable air volume box လို့ခေါ်တယ်ဒီကကျတော့ motor နဲ့ motor နဲ့เนาะ motorize ဘာပဲ motor ride ဒီကောင်ကဟိုပါပေါ့တကားပဲပေါ့ဗျာဟုတ်ပြီเนาะအဲ့တော့အဲ့ဒါကိုကျွန်တော်တို့ control နဲ့ချိန်ထားတယ်ဘာနဲ့ချိန်အောင်ဆိုဒီထက်မှရှိအပူချိန်ကိုအခြေခံပြီးတော့ခန်းထဲမှာလိုအပ်တဲ့အပူချိန် A နေပြီဆိုရင်ဒီဘာကိုပါလို့ဆိုရင်ဒီတကားကိုကျင်းလိုက်မှာလေတကားကိုကျင်းလိုက်ရင်ဒီထွက်တဲ့လေကဘာဖြစ်လဲဆိုရင်အဲတော့နေသွားမှာပေါ့ဟုတ်ပြီเนาะဟုတ်ပြီအဲ့ထက်မှဆိုရင်လေသစ်ပါပါလာတဲ့အတွက်ခန်းထဲမှာအဲကျွန်တော်တို့ကတန့်ရှင်းတဲ့လေကိုရမယ်ဒါကဆိုတော့ကျွန်တော်ဘယ်အောင်ရှင်းပြလဲဆိုရင် AA issue ပေါ့နော် issue ကနေခန်းထဲကိုလေဘလို့ရောက်သွားတယ်ပေါ့နော်ဆိုတော့ရှင်းပြ issue မှာမဟုတ်ဘူး FCU လဲအတူပဲ fan coil နဲ့ fan coil နဲ့ fan coil နဲ့ AA issue ဆိုတာတကယ်တော့သဘောတဘာဝအတူတူပဲ site ကြီးရနဲ့ site သေးရပဲကွာဟုတ်ပြီနော် issue မှာတော့သူ့လည်းပို့ပြီးတော့ရှုပ်ထွေးတယ်ဘာတွေပါလဲဆိုရင်ဟိုတခြားဟိုပါပေါ့ဒါဆိုရင်ဒါကျွန်တော်ကဟိုပါ A coil တခုပဲပြောတချို့ကြအပူ coil နဲ့ထည့်တယ်ဘာလို့ဆို RH တွေကိုဟိုခန်းထဲမှာကိုသွားကျင်တဲ့လေးရဲ့ဒီဆိုထိုင်းစာတို့အပူချိန်တို့ issue မှာနည်းနည်းထိမ့်ထုတ်ထားရလဲပါတယ်နောက်ပြီးလို့ရှိရင်တန့်စင်တဲ့နေရာမှာလဲ issue ကြတော့ဘောင်းဆိုရင်ကျွန်တော်တို့ကအပြင်လေးရောမယ်ဟိုဖစ်တာလေးဆိုလဲအဆင့်ဆင့်ပါတတ်တယ်ပေါ့နော် issue မှာဟို FCU မှာတော့ဖစ်တာဆိုရင်အဲတစ်ခုစာနှစ်ခုစာပဲပါတတ်တယ်ဟုတ်နော်တနည်းအားဖြင့်ပြောရင်တော့ issue ဆိုတာ FCU အကြီးစာပဲဖစ်တာတွေတခြားစနစ်တွေနည်းနည်းပူပါတဲ့ဟာလို့ကျွန်တော်တို့ဒူဗိန်းတွေမှတ်ထားလဲရတယ်ဒါမဲ့ဒါလဲဟိုမှန်ကန်တဲ့ယူဆချက်တစ်ခုပါပဲဟုတ်ပြီနော်နော်โอเคအဲ့တော့ဒီမှာဒါအခန်းထဲကိုသွားတာဟောနော်အခန်းထဲမှာ pressure လိုရင်းပေါင်းဆိုဒီတကားကိုဖွင့်ပြလိုက်မယ်လိုမလိုဘာနဲ့တည်လဲဆိုရင်ကျွန်တော်ဒီခန်းထဲမှာ sensor တွေတက်ထားတယ်ဆိုတော့ဗျာဒီနေရာမှာကျွန်တော်ဟို PLC control ဖြစ်တခုရှိတယ်เนาะဒီ control ကနေခန်းထဲမှာကျွန်တော် sensor တက်ထားလိုက်တယ်ဟုတ်ပြီเนาะ sensor တက်ထားပြီးဒီထဲမှာ carbon monoxide sorry carbon dioxide ပမာဏ oxygen ပမာဏကိုကျွန်တော် sense လုပ်နေ sense လုပ်ပြီးတော့ကျွန်တော်တို့ဟာဒီမှာလဲကျွန်တော်တို့ BAB တခုပါမယ်ပေါ့ဆိုတော့ဒီမှာ BAB တခုပါမယ်ဟုတ်ပြီเนาะအဲ့တော့ဒီcontrol box ကနေကျွန်တော်ဒီကိုလှမ်းပြီးအကြောင်းကြားလိုက်တယ်အထက်ထဲမှာတော့ carbon dioxide နင်းနေပြီငါ့ကိုနည်းနည်းဖြစ်ပြီဆိုဖြစ်ပြီဆိုတာပါဇက်ကပြောတာပေါ့ဗျာသူလှမ်းဖွင့်ခိုင်းလိုက်တော့ဖွင့်လိုက်ရင်ဒီဘက်ကိုပါလာမယ်ဒီပါလာတဲ့တပြိုင်တည်းပေါ့ဆိုရင်အဲ့လိုပါလာပြီဆိုလို့ရှိရင်ကျွန်တော်တို့ဘာလို့ဆိုရင်ဒီမှာပြန်လာတဲ့လေပေါ့ဒီခန်းထဲကနေကျွန်တော်တို့ပြန်လာမယ်လေရှိတယ်လိုလာမယ်ဆိုရင်ဒီ return air လို့ခေါ်တယ်ဒီကနေလာမယ်ပေါ့နော်ဒီကနေလာမယ် return air လာမယ်အဲ့လာပြီးလို့ရှိရင်ဒီ return air ကပြန်လာတဲ့လေကိုလည်းကျွန်တော်ဘာလို့ဖွင့်လို့ဆိုရင်အပြင်ကိုနည်းနည်းထုတ်ပြီးဖို့လိုတယ်လိုတဲ့ခါကျဒီမှာအပေါ့တော့ရှိမယ်ဆိုတော့ဒီမှာနော်ဘာလို့ရှိမှာဆိုဒီမှာလဲကျွန်တော်တို့ထိမ့်ချုပ်ထားတဲ့ VAB ဘုံတဘုံရှိမှာဒါမျိုးဘုံတဘုံပေါ့ဒါမျိုးဘုံတဘုံရှိမှာဒါလဲ VAB ဟုတ်ပြီနော်ဆိုတော့ဟုတ်ပြီနော်ဟုတ်ပြီနော်ဒါလဲ VAB ပေါ့ရှိမှာနော်โอเคနော်အဲ့ဆိုရင်ဒီရဝင်ဘက်ပမာဏအတိုင်းဒီရနဲ့ဘာဖြစ်လို့ဆိုထုတ်ပေးလိုက်မယ်ဟုတ်ပြီနော်ထုတ်ပေးလိုက်ရှင်ဒီမှာထွက်သွားတယ်ထွက်သွားတဲ့အတွက်ဒီမှာကျွန်တော်ဒါတော့ချိန်ရမှာပေါ့ဗျာဒီကောင်ပုံဝင်တင်တယ်ဒီကောင်ပုံဖွင့်ပေးမှာပေါ့အဲ့ဒါတော့ကျွန်တော်တို့ control သဘောအရချိန်ရမယ်အဲ့ဆိုရင်ဒီကောင်ကိုဖွင့်ပေးတဲ့ဒီပိုင်းနဲ့ထဲမှာပဲ DPSC control ကနေဒီတကားကိုကျွန်တော်လှမ်းပြီးတော့အေးဒါလေးကိုမင်းခဏဖွင့်ပေးလိုက်ဒီကောင်ကဖွင့်ပေးခိုင်းထားတယ်အဲ့တော့ဒီကောင်ဖွင့်လိုက်တဲ့အချိန်တွေလေးအဟောင်းတွေလေးသိုးတွေကအပြင်ကိုထွက်သွားတယ်အထက်ထက်က outside air fresh air တွေကအေးရှူတယ်ဝင်လာအဲ့ဒီဟာဒီကပြန်လာတဲ့လေးတချို့နဲ့ပြန်ရောပြီးတော့နော်ဒီခန်းထဲမှာရောပြီးကကျွန်တော်တို့ကိုသွားအဲ့ကြောင့်ဒီခန်းအပေါင်းဆိုရင်လေးဟောင်းနဲ့လေးသစ်နဲ့ရောတဲ့အခန်းမလို့ဒီကောင်အပေါင်းဆိုရင် missing chamber လို့ခေါ်တယ်ဟုတ်ပြီနော်အေးရှူမှာဆိုဘာလို့ခေါ်လဲဆိုရင် missing chamber လို့ခေါ်တယ်ဟုတ်ပြီနော်လေးဟောင်းနဲ့လေးသစ်နဲ့ရောတဲ့အခန်းโอเคနော်အဲ့လေသစ်ကတော့များသောအားဖြင့်ဘာဖြစ်လဲဆိုရင်ဟိုပေါ့ဗျာဟိုအပြင်းလာတယ်ဆိုတော့ပူပူတာပေါ့လေဟောင်းကတော့အခန်းထဲရလာတာဆိုတော့အေးပြီးသားလေဖြစ်တဲ့အတွက်ပူအေးတာပေါ့အဲ့တော့လေပူနဲ့လေအေးနဲ့ရောဝင်ဒီနေရာမှာအပူချိန်ကနည်းနည်းလေးပေါ့မပူမအေးလေးဖြစ်မယ်ပြီးကကျမဒီဘက်ကိုထွက်သွားမှလေအေးပြန်ဖြစ်သွားမှာပေါ့ဟုတ်ပြီနော်ဒါအေးရှူโอเคနော်အဲ့ဆိုတော့ဒီလောက်ကိုပြန်ဆက်မယ်โอเคနော်အဲ့ဆိုဒီမှာတစ်ချက်ပြန်ကြည့်မယ်ဆိုရင်ဒီမှာအဲ့ပိုက်နှစ်ပိုက်ကဒါအဲ့ဆိုတော့အေးရှူသွားတဲ့ပိုက်အေးရှူဒီပိုက်ကသွားမှာနော်ဒီဘက်ကသွားတဲ့အခါမှာဒီကိုက်ထက်မှရှိတဲ့အပူချိန်ကဘယ်လောက်ရှိမလဲဆိုရင်ဆက်လိုက်လို့ဆိုတော့ဗျဆက်ဒီတိုင်းပဲကျွန်တော်မှတ်ထားလိုက်မယ်7 degree centigrade ရှိတယ်ဆိုတော့ဒါဘယ်ကိုရောက်အောင်ဆိုရင်ဆိုတော့ပြောတယ်ဒီ fan coil ဖြစ်ဖြစ် A shoe လည်းဖြစ်ဖြစ်ရောက်မှာဒီ bike ကိုရောက်မှာဟုတ်ပြီနော်ဒီဘက်ကကျ deadline နဲ့အခန်းထဲကိုသွားမှာပြီးရင်အခန်းထဲကပြန်လာတဲ့သူပုံကဒီနောက်ကနေ return ပေါက်ပြန်လာမှာဟုတ်ပြီနော်အပြီးဆိုရင်ကျွန်တော်တို့ကအဲ့ဒီကပြန်လာမဲ့ဒီ bike line ကပြန်လာမဲ့ရေကဘယ်ကိုရောက်မှာဆိုရင်ဒီကိုရောက်မှာဟုတ်ပြီနော်ဒါတော့သူနည်းနည်းလေးဆွဲတာနည်းနည်းမှားနေလို့ဟုတ်ပြီနော်ဘယ်ထားပါတော့အမြင့်မှာဆိုတော့သူ့အတူတူအော်တိုပြန်လာမှာလာပြီးခန်းထဲမှာဒီကိုပြန်ဝင်မယ်ဝင်ပြီးခန်းထဲမှာပေါင်းဆိုရင်ပြန်ထွက်မယ်အဲ့တော့ဒီထဲမှာဝင်လာတဲ့အခါမှာပြန်လာမဲ့ရေရဲ့အပူချိန်ကဘယ်လောက်ရှိလို့ဆိုရင်12 degree centigrade ရှိတယ်လို့ပဲ standard ထားလိုက်ပါနှစ်ခုပေါင်းခြားနာချက်ကဘယ်လောက်ဆိုရင် delta d လို့ခေါ်တယ်ဒါဘာလို့ခေါ်လဲဆိုရင် delta d ပေါ့ပြန်လာတဲ့လေအခန်းထဲကပြန်လာတဲ့ရေနဲ့အခန်းထဲကိုသွားမဲ့ရေအေးပေါ့အဲ့တော့ဒါဆိုရင်ဘာလို့ဆိုဒါကရေဘူးဒါရေနှစ်ခုလုံးကလည်းပုံမှန်အဖြစ်ပြောလို့ရှိရင်ပတ်ဝန်းကျင်ရေတဲ့တော့အေးတယ်နှစ်ခုလုံးကဒါရေအတွက်ဒီ simulation ဆိုတော့ကျွန်တော်တို့ water cooler ရေလောက်အေးတယ်ဟုတ်ပြီနော်အဲ့တော့ဒါနှစ်ခုလုံးကရေဖြစ်တဲ့အတွက်ဒီကဘာလို့ခေါ်ဆိုရင်အေးတောင်အင်္ဂလိပ်လို chill ခေါ်တယ်ဟုတ်နော်အဲအေးတော့ chill ပေါ့ agitate လုပ်တယ်
အဲကြောင့်ဒါပေါ့ဆိုချေးဝါတာလို့ခေါ်တယ်ဟုတ်ပြီနော်အဲကြောင့်ဒီပိုက်နှစ်ပိုက်ကိုကြတော့ချေးဝါတာပိုက်လို့ခေါ်တယ်ဟုတ်ပြီနော်โอเคနော်အဲကြောင့် site ထဲမှာပိုက်ကိုပြရင်ဒီကောင်အပြာရောင်းနဲ့ပြမယ်ဘာပြအောင်ဆို CHW လို့ရေးတယ်ဟုတ်ပြီနော်โอเคနော်အများလေးနဲ့လိုးလေးပြထားအဲချေးဝါတာပိုက်ကိုပြောတာဒီဘက်ကအရန်အေးတယ်အေးတဲ့အတွက်အခန်းထဲကိုသွားတာဖြစ်တဲ့အတွက်ဟိုကျွန်တော်တို့ sublet တိုင်းမှာ session byte လို့ liquid byte လို့ပဲအေးတာဖြစ်တဲ့ဒီနှစ်ပိုက်လုံးအောင်ပါဆိုအပေါ်ကနေဖော့ပတ်ထားတယ်ဟုတ်လားဒီပိုက်လုံးအောင်ဖော့ပတ်ထားတယ်ဒီမှာကြည့်လိုက်သိမယ်ဖော့ပတ်ထားတယ်ဖော့မပတ်ရင်ဒီပိုက်ထဲကိုအပြင်ပူတွေဝင်မှာဆိုးလို့ဒီပိုက်ထဲကိုဟုတ်ပြီနော်ဒီကောင်ကသူ့အတူတူပူတွေလို့ယူဆရင်ပဲပတ်ဝန်းကျင်နဲ့အေးတယ်အပူတွေဝင်လို့ရှိရင်ဒီဆက်ကမလိုအပ်ဖက်နဲ့အပြင်ပူတွေဆွဲထုတ်အောင်ဒီဆက်တက်ထားတဲ့ရွယ်ချက်ကအပြင်ပူတွေဆွဲထုတ်ချင်တာမဟုတ်ဘူးအခန်းထဲကပူတွေဆွဲထုတ်ချင်တာအဲကြောင့်အပြင်ပူတွေလကားပါလာလို့ရှိရင်ဆက်မှာအလုပ်လုပ်ရတဲ့ walking လို့ပုံများရင်ဆက်ရဲ့မီတာကပုံကုန်မယ်ဟုတ်ပြီနော်အလုပ်လုပ်ချိန်ပိုကြမယ်ဟုတ်ပြီနော်ဆက်ယုံတိမှုပုံများမယ်ပျက်စီးမှုပုံများမယ်အဲ့ဒီတော့ပေါင်းဆိုရင်ဒီကောင်လေးဖော့ပတ်ပေးထားအဲအကြောင်း your split type တွေမှာလည်းကျွန်တော်တို့က session byte တွေ liquid byte တွေဆိုရင် device စီခွဲပြီးတော့ဖော့ထူထူလေးပတ်ပေးနိုင်ကောင်းတယ်ပူလေးတက်ပြီးလေးဆက်တက်တန်းကြာလေးလေးခန်းထဲမှာမြန်မြန်အေးလေးလေးဟိုပိုင်ရှင်တို့ကဘာဖြစ်လို့ဆိုရင်ခုံရစီတက်တာလေးလေးပေါ့နော်ဖော့ကတစ်ခါပဲပတ်ရတာဒါပေမဲ့အခန်းထဲမှာဆက်ရဲ့ဆွမ်းဆောင်ကြီးပိုကောင်းတယ်ပေါ့ဟုတ်ပြီနော်ဒါ split type ကိုပြောတာဒီလိုပဲချေဝါတာပိုက်ဒီမှာလည်းဒီပိုက်တွေကိုကောင်းကောင်းမွန်ထူထူပတ်လေလေကျွန်တော်တို့ကပူကောင်းလေပေါ့ဒါပေမဲ့ပတ်ချင်းမပတ်ချင်းဆိုတာပိုင်ရှင်ရဲ့ဟိုကက်စီနိုတဲ့မနေဘောဗျာပတ်စံချွေတာမချွေတာလည်းဆိုင်နေရဖြစ်တဲ့အတွက်ကိုစစ်ကူးရှိပေမဲ့လည်းလက်တွေမှာတော့လှုပ်ချင်မှလည်းလှုပ်လို့ရတယ်ဖြစ်ချင်မှလည်းဖြစ်တယ်တချို့ဆိုမပတ်ဖက်နဲ့ဒီတိုင်းတမန်ကရှန်ကပတ်တာမျိုးလည်းရှိတယ်ဟုတ်ပြီနော်ဘာဖြစ်လို့ဆိုဒီပိုက်ကပေးရာချီထောင်ချီလည်းရှည်နိုင်တယ်မိုင်ချီလည်းရှည်နိုင်တယ်နိုင်ငံသားမှဆိုရင်ဟုတ်ပြီနော်ဒီဆက်ကြီးကြီးသလိုမိုင်ချီလည်းရှည်နိုင်တဲ့အတွက်ပတ်ရတဲ့ကုန်ရက်စိတ်ကမသေးဘူးအဲ့တော့ဟိုအခြေအနေပေါ့ဒါဆန္ဒနဲ့ဘဝနဲ့တော့တစ်ဆက်ချင်းကြချင်မှကြာမှာပေါ့ဗျာဟုတ်ပြီနော်အဲ့တော့အထူးကြီးတလက်မတူနဲ့ပတ်အောင်ငါမှုတူနဲ့လည်းပတ်ချင်ပတ်ပေါ့ဒါကတော့ပိုင်ရှင်ရဲ့ရွေးချယ်မှုเนาะကျွန်တော်တို့ဆုံးဖြတ်လို့မရဟုတ်ပြီနော်ဒါကိုဘာလို့ခေါ်လဲဆိုရင်ချေဝါတာပိုက်ဘာလို့ဆိုရင်ရေအေးလို့ဘာလို့ဆိုရင်ပဝန်းကျင်ကြီးကကျွန်တော်တောက်နေရဲ့ရေတက်ကိုအေးလို့အဲ့ဒါကြောင့်ချေဝါတာပိုက်လို့ခေါ်ဟုတ်ပြီနော်အဲ့ချေဝါတာပိုက်ကိုကျွန်တော်အဲ့ထဲမှာဖြတ်သွားတဲ့ရေမောင်းနဲ့ပတ်အောင်ဘာလို့ခေါ်လဲချေဝါတာပန်ဘာမှမခက်ဘူးเนาะ CWP ရဲ့အတူကောက် site ထဲမှာ CWP လို့ရေးထားရင်เนาะချေဝါတာပန်နော်ခနော်ဒီနော်ချေဝါတာပန်ဒါမမတ်လေးရပါလေဗျာနော်ချေဝါတာပန်လို့သိရင်ရပြီရေးပိုက်တယ်နော်โอเคနော်ရပြီဒီဘက်မှာသွားမယ်ချေဝါတာပန်ဘယ်လိုလဲချွတ်လဲမေးချင်မေးနေအောင်နော်ကျွန်တော်အဲ့ဒါလည်းပြမယ်ချေဝါတာပန်ဆိုဘာမှမဟုတ်ရက်ွက်ထဲမှာရေတင်တဲ့ပန်အကြီးစားပဲဟုတ်ပြီနော်ချွတ်လဲအဲ့ဒါကိုကတိကတက်ကပြောချင်သေးတယ်ဟုတ်ပြီနော်နားလဲကျွန်တော်ရှာပေးမယ်ရှင်းသေးတာမသိဒီမှာဒီမှာမြင်မှုမှာဆိုလို့เนาะဒီမှာချေဝါတာပန်အပေါ်ပတ်ထားတယ်တွေ့လားချေဝါတာပန်ဟုတ်ပြီเนาะဒါမျိုးကြီးတွေโอเคเนาะကြီးကြီးအကောင်90တရားကြီးတွေပေါ့ဗျာဟုတ်ပြီเนาะနောက်တစ်ခါလဲပြည့်စုံစီစဉ်ထားတယ်ဟုတ်ပြီเนาะโอเคเนาะအဲ့တော့ဒါကျွန်တော်အခုပြောတာဆိုလဲတနိုင်းလောက်ရှိပြီဟုတ်ပြီเนาะအဲ့တော့ဒီမှာဆက်ပြီးကျွန်တော်ပြောလိုက်ပါအောင်အဲ့တော့ဒီမှာတော့သွားပြောတယ် gas ကအေးကွမ်းနေပြန်လာပြီပြန်လာတဲ့ခါမှာဒီရေရပေါင်းဆိုရေထဲမှာပါတဲ့အပူကိုသူကဆုတ်လိုက်တဲ့အတွက်ဒီ gas ကပေါင်းဆိုရင်အကြီးဘွားကနေအမှွေဘွားကိုပြောင်းသွားတယ်ပြောင်းသွားပြီမဲ့လည်းဒီမှာ 4.4 degree centigrade ကနေ 7.2 degree centigrade ရှိတယ်လို့ပဲဒီမှာလည်း 4.4 ထွက်သွားရင်လည်း 4.4 ကနေဘာလဲ 7.2 ကြာမှာပဲရှိမယ်ဒါတော့ဘယ်လောက်ရှိမယ်လို့ဘာလို့မပြောအောင်သူထုတ်လို့တဲ့လူလောက်သူဘယ်လောက်ရှိရဲဆိုတာရှိမယ်နောက်ဘလို့ရင်ဒီထဲမှာရှိတဲ့ပြန်လာတဲ့လေရဲ့နော်အခန်းထဲမှာဗျာဒီချစ်ဝတာသွားရတဲ့အခန်းထဲမှာအဲအပူဆုတ်စီရများရင်ဒီပြန်လာရေအပူများမှာပေါ့အပူများရင်ဒီ gas ပေါ်မှာတက်ရောက်တဲ့အပူလည်းများမှာပေါ့ gas ကဆုတ်ရတဲ့အပူများမယ်အပူများရင်ဒီထွက်သွားတဲ့ gas ကလည်းအပူချိန်အပူတွေပုံများလာမှာပေါ့ဟုတ်ပြီနော်အပူများလာပြီမဲ့ pressure gauge မှာပြမယ်အပူချိန်ကတော့ဒီဒါပဲရှိမယ်နော်မတက်လာဘူးဘာပဲပြောင်းရမယ်ဆိုရင် gas ရတကယ့်အပူချိန်ကတော့နည်းနည်းလျော့သွားများလာလိမ့်မယ်ဟုတ်ပြီနော်ဒါကဘာဖြစ်လဲထွက်သွားရင်အငွေ့ဖြစ်သွားပြီဒီကထွက်တော့အကြီးဒီကထွက်တော့အငွေ့အဲ့ဒါအကြီးဖြစ်သွားပြီအငွေ့ဖြစ်သွားပြီအငွေ့ကနေဒီကိုပြန်သွားတယ်အမတော်တဆဗျာဒီပန်းကပြက်သွားတယ်ပြတ်သွားတာကိုကျွန်တော်တို့ကမသိဘူး။တိအောင်လုပ်တဲ့စနစ်တွေတက်ထားမယ်။မသိခဲ့လို့ဒီထဲမှာအပူမဆုတ်တော့ဘူး။အပူမဆုတ်တော့ဆိုရင်ဒီကဝင်လာတဲ့ gas အကြီးဟာအပူမဆုတ်နိုင်မဲ့ပြန်ထွက်သွားရင်အကြီးပဲဖြစ်မယ်။ဟုတ်ပြီနော်။အကြီးပဲဖြစ်နေလိမ့်မယ်။အကြီးဖြစ်နေလေခဲ့လို့ရှိရင်ဒီပစ္စည်းအကျူမလီတာလေးဒီနေရာမှာရှိနေခဲ့မှမရှိရင်ဘာဖြစ်လို့ဆိုဒီအကြီးတွေကထဲဝင်ပြီးကွန်ပျူတာထဲလစ်သွားမှာမနော်။ဒီပစ္စည်းမရှိဘူးလို့ခေါင်းထဲမှာတွေးကြည့်တယ်။ဒီဘက်ကဒီကိုဆက်ကြည့်လိုက်။ဒါဆိုကွန်ပျူတာထဲဝင်မှာကွန်ပျူတာဆိုတဲ့အမျိုးကအငွေ့ကိုပဲဆုတ်နိုင်တယ်အငွေ့ကိုပဲကျင့်နိုင်တယ်နော်ဘီနော်နော်ငွေဝယ်စုံနိုင်တယ်ငွေဝယ်ကျင့်နိုင်တယ်နော်ကြည့်ပြီးကကြမှာပေါအောင်ဆိုရင်အပူကွိုင်းမှာအပူသွားထုတ်မှာအဲ့တော့ဒီမှာပါလာတဲ့အပူတွေကစုတ်လာပြီစုတ်လာပြီလို့ရှိရင်အပူဓာတ်စုတ်ပြီမဲ့သူ့ရဲ့ပူချင်က 4.4 ကနေ 7.2 ကြာ gas ရဲ့ပူချင်ကမပြောင်းလဲဘူး situation temperature
မပြောင်းလေ 4.4 နဲ့ 7.2 လူချပဲရှိမယ်အဲ့တော့သူဘာလို့လဲဆိုရင်ဒီဘိုက်က A တယ်ပဝန်းကျင်သာဆိုင်ပဝန်းကျင်ပူကျင်ကကျွန်တော်တို့ကဘယ်လိုပဲဖြစ်ဖြစ်အနည်းဆုံး30နဲ့35အဲ25နဲ့35ကြားထဲမှာတိကျပေါ့ရှိပါပဲဗျာနော်35ကြားမှာရှိရနေရာကြီးဆိုတော့နည်းနည်းပုံပါပေါ့ဗျာဒါအကြမ်းမြင်ပြောတာပေါ့နော်အဲ့တော့ဒီမှာပုံမှန်တော့28ဒီဂရီစင်ရိတ်ကိုဟိုတော့ standard ယူထားတာပေါ့နော်အဲ့စကန်နေဆိုတော့မကပါဘူး35ထိရှိနိုင်တယ်ပေါ့နော်ဒီ35 40ထိရှိနိုင်တယ်အဲ့ဆိုရင်ပဝန်းကျင်ကပူတယ်ဒီဘိုက်က A တယ်ဆိုတော့ဒီဘိုက်ကပေါင်းဆိုပဝန်းကျင်ပူပြီးစုတ်နိုင်တယ်စုတ်နိုင်တယ်ဆိုရင်တာမန်ဒီအထက်မှာအပူမစုတ်ခင်တောင်မှပဝန်းကျင်ပူပြီးစုတ်ပြီးတော့အတိုင်းအတာတစ်ခုဒီအငွေ့ဖြစ်သွားနိုင်တယ်နော်ဟုတ်ပြီနော်တကယ်လို့ဟိုအငွေ့ရပူပြီးအပူချိန်လည်းတက်လာနိုင်တယ်အဲ့ဆိုရင်ကွန်ပျူတာအလုပ်လုပ်ရတာပူလာနိုင်တယ်အဲ့ဒီဘောင်းဆိုဒီဘိုက်ကိုကျွန်တော်တို့ပေါင်းဆိုရင်ဖော့ပတ်ပေးရတယ်အဲ့ကြောင့်ဒီခြေလာလို့ခေါ်တဲ့ဒီ evaporator challenge ကြီးထွက်လာတဲ့ไปโพบัดไปได้ดิมาจิเอาพี่เนาะโอเคเอาพี่เนาะด่าดีไปดีไปเนี่ยแท้มาတော့ตูๆเลยပဲโอเคเนาะဒီมาจ่าတော့บ่าวဆိုရင်အရှည်ပေါ့ဗျာဒီมาတော့စကန်မက်တင်နဲ့ပြရတော့အရှည်ပေါ့ဒီมาจ่าတော့တကယ်လက်ဒီมาจ่าတော့ตูๆလေးเนาะဒီไปရဲ့ပူချင်းကဘယ်လောက်လဲကျွန်တော်စိုးစိုးပြောပြပါကြီး 4.4 ကနေ 7.2 degree centigrade ကြာပဲရှိမှာဒါဆိုမှန်တယ်ဝင်သွားပြီဒီကနေဝင်ပြီးတော့အဲ့တော့ဒါကလက်ရှိဟိုအလုပ်လုပ်နေတာပြောเนาะတကယ်ကြာတော့တကယ်ခြေလာကြီးဒီမှာ1 degree quarter ဆက်တော်လေးပညာပါတယ်ဟုတ်ပြီနော်အဲ့တော့ထည့်ဝင်သွားကွန်ပျူတာဆုပ်မယ်ဆုပ်ပြီးရင်ဒီမှာကွန်ပျူတာပြန်ကြည့်မယ်ကြည့်ပြီးတော့ပေါင်းဆိုရင်ကွန်ပျူတာကိုပြန်ထုတ်မယ်ဒါကတော့တာမန် split time မှာလဲတဲ့ refrigeration cycle ရဲ့အတိုင်းပဲအဲ့ဒါကိုတော့ refrigeration cycle ကိုကျွန်တော်ရှေ့မှာတင်ထားတဲ့ video ကြီးစာရေးရှိတယ်အဲ့ဒါဒါဆိုရင်တော့ဒီခြေလာကိုကြည့်လိုက်ခြင်းအားဖြင့်ဒီ system လေးကိုကြည့်လိုက်ခြင်းအားဖြင့်ကျွန်တော်တို့ကဘာလဲဆိုရင်စာအုပ်တွေဖတ်တဲ့အခါနည်းနည်းနဲ့ငိုတဲ့ဆိုင်ပို့ပြီးနားလည်မယ်လို့ထင်တယ်အဲ့နောက်နေ့ကျမှကျွန်တော်တို့ဒီခြေလာတစ်ခုချင်းစီမှာအရှိနေတပိုင်းချင်းစီရဲ့ကွန်ပျူတာလေးကဘယ်လိုလုပ်တယ်နော်ကွန်ပျူတာရဲ့ COP ကွန်ပျူတာရဲ့ power consumption နဲ့ COP နဲ့ဘယ်လိုဆက်ဆက်တယ်အခြေလာလေးကဒီ air cool နဲ့ water cool ကဘယ်လိုကွာတယ်ဒါဒါလက်ရှိကတော့ air cool ကျွန်တော်ရှင်းပြပါတော့နောက်နေ့ကျွန်တော် water cool session ပြပေးမယ်ဟုတ်ပြီနော်အဲမှာ cooling tower တွေပေါ့ဗျာ cooling tower လို့ခေါ်တဲ့ water cool မှာဒီ cooling tower တွေကသူတို့အလုပ်ကဘယ်လိုလုပ်တာလဲနော်ဒါလေးကျွန်တော်ဆက်ပြီးရှင်းပြမယ်ဒါ ው လေသိကျင်လဲကျွန်တော်လက်ရှိ video တင်ထားတာရှိပါတယ်ဒီ group ထဲမှာပဲကြည့်လို့ရတယ်ဟုတ်ပြီနော်ကိုရင်းတော့ဘလို့တယ်ကွန်ဒန်ဆာဆိုတဲ့ဗီဒီယိုပြီးခဲ့တဲ့10ရက်လောက်ကလာမသိကျွန်တော်တင်ထားတာရှိတယ်ဟုတ်ပြီနော်အဲ့ဒါတော့ကျွန်တော်တင်နာမှာတင်တဲ့ power point slide လေးတစ်ခုကိုကျွန်တော်ဗီဒီယို assembling explanation တစ်ခုကိုကျွန်တော်တင်ထားပေးတာပေါ့နော်โอเคနော်โอเคပါအဲ့တော့ဒါလေးကိုပြန်ချုပ်ရရင်ဒါခြေလာရင်းနဲ့ပတ်သက်ပြီးရောမိတ်ဆက်ပေးတာဟုတ်ပြီနော်ဒါ site ထဲမှာမြင်လို့ခြေလာရည်ကဘလို့လုပ်တယ်ဆိုသိပါမယ်ဟုတ်ပြီနော်ဒါဒီဒီဟာကိုရှင်းပြတာဟုတ်နော်ဒီကတော့ကျွန်တော် water cool ဖြစ်တဲ့ဒါမပါဘူးဒါအစားပါပါလဲဆိုရင်ဒါပါတယ်ဟုတ်ပြီနော်ဒါဟာ site ထဲမှာဘလို့ပုံစံမြင်ရမလဲဒီလိုပုံစံမြင်ရမယ်ဒါရှင်းပြပြပါဟုတ်ပြီနော်ဒီပုံကစကမက်တစ်ပုံဒီကောင် site ထဲမှာတကယ်မြင်ရမယ်ပုံเนาะ real life မှာမြင်ရမယ်ပုံဟုတ်ပြီနော်โอเคเนาะ water cool နောက်နေ့ကျမှဆက်ပြီးကျွန်တော်ရှင်းပြမယ်အဲ့တော့ခြေလာတွေကိုစိတ်ဝင်စားလို့လေ့လာတာကောင်းတယ်အားလက်တဲ့ချိန်မှာလေ့လာပါလေ့လာလို့လည်းရတယ်ဒါပေမဲ့ဒီ aircon စနစ်ကြီးတစ်ခုလုံးရဲ့အခြေခံကြရတဲ့အပူအကြောင်းတို့အပူချိန်တွေအကြောင်းတို့ sensitivity တို့ leading heat တို့အကြောင်းနောက်နေ့လည်းကျွန်တော်ဆက်တော့ရှင်းပြပါမယ်အဲ့ဒါလေကြိုပြီးတော့ကျွန်တော်တို့ကဖတ်ထားမှတ်ထားဖို့လိုပါတယ်ဟုတ်ပြီနော်အဲ့တော့ခြေလာဟာပညာရဲ့အရာလေ့လာလို့ကောင်းတယ်ဒါပေမဲ့ကျွန်တော်နိုင်ငံနဲ့ market အရာဆိုရင်ခြေလာနဲ့စီးပွားရှာဖို့အခက်အခဲရှိတယ်ဟုတ်ပြီနော်ကျွန်တော်တို့လူအများကြီးဝင်လို့လို့ရတဲ့ level မဟုတ်ဘူးအဲ့တော့ကျွန်တော်တို့ကတကယ်လုပ်နေတဲ့ညီလေးတွေနဲ့တိုက်တွန်းနေတာအိမ်သုံး aircon 5កောင်10កောင်ပေါ့3 feet လောက်ထိကိုဒါမှမဟုတ်အဲ့လိုမကျွမ်းလဲရတယ်ဗျာ3កောင်လောက်4 3កောင်လောက်5កောင်လောက်3កောင်လောက်နဲ့ရေခဲတက်တာနဲ့ဝှက်လျှော်စက်နဲ့ဒီချာချာကြွန်းကြွန်းကျင်ကျင်ပြင်သက်တယ်ဆိုလို့ရှင်လေရပါတယ်ထက်မှကျွန်တော်ဆရာဖိုးဆွေလည်းတွေ့လိုက်ပါတယ်ဆိုတော့ဒါသူတို့ဆိုရင်ဒါ electronic ဒီ inverter circuit နဲ့ပတ်သက်ပြီးတော့လုတ်ဆရာကြီးလည်းမှဆက်သွယ်လို့ရတယ်ထက်မှရှိတယ်ဆရာကိုဖိုးဆွေနည်းလုတ်ပါဦးဆရာကိုဖိုးဆွေတဲနှလုံးလေးတစ်ခုလောက်ရောက်သွားလည်းမသိငါဆရာပြောက်သွားအဲ့တော့သူစီမှာချိတ်ဆက်ပြီးတော့တုတ်လို့ရပါတယ်တင်လို့ရပါတယ်ဟုတ်ပြီနော်โอเคနော်โอเคအားလုံးကျေးဇူးတင်ပါတယ်နောက်နေ့မှကျွန်တော် water cool ခြေလာတို့တစ်ခုချင်းစီကိုကျွန်တော်တို့ငဲတဲ့လူတွေနားလဲတဲ့ပုံစံမျိုးနဲ့ရှင်းပြပါမယ်။ဒါဆိုရင်ကျွန်တော်တို့နောက်စာအုပ်တွေဖတ်တာတခြားကြီးလည်းဘူးတူတာကြပါလိမ့်မယ်။နောက်တော့ဒီတစ်ခုချင်းစီမှာရှိတဲ့ component တွေအကြောင်းလည်းဆက်ပြီးရှင်းပြပါမယ်။ဒီလိုမျိုးပါပေါ့နော်။ဟုတ်ကဲ့ spine part လောက်တာမျိုးတွေဒါမျိုးတွေကျွန်တော်သေးစိတ်ဆက်ပြီးရှင်းပြပေးပါမယ်။အားလုံးကိုကျေးဇူးတင်ပါတယ်။